이담 데이터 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 함밤데 이다라네 나타하 인사디람 인사디람 야사미 야사미 노감 가토와 노감 가토와 이람데 야마함우라미 당우레타 모다다 바가와도 바라도 아마담보다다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  Dharanam Gishame, Dhammam Dharanam Gishame, Sangham Dharanam Gishame. Dhammam Dharanam Gishame, Dhammam Dharanam Gishame, Dhammam Dharanam Gishame, Dharanam Gishame. Tatiyambe Bhagavan Dharanam Gishame Tatiyambe Dhammam Dharanam Gishame Tatiyambe Sangham Dharanam Gishame Tatiyambe Bhagavan Dharanam Gishame Tatiyambe Dhammam Dharanam Gishame Tatiyambe Sangham Dharanam Gishame Vidharana Kamanam Paribhunam Anadi Bhagavata Viramani Dekhavana Kamariyame Adinadana viramani dekabhanamadiyami Adinadana viramani dekabhanamadiyami Kamedu mishasara viramani dekabhanamadiyami Kamedu mishasara viramani dekabhanamadiyami Udavada viramani dekabhanamadiyami Ramiriya Mizapamadatana Viramani Dekabhanamadiyami Ramiriya Mizapamadatana Viramani Dekabhanamadiyami Idami Bhunyam Idami Bhunyam Adhavakyam Adhavakyam Vaham Hotu Vaham Hotu Idami Bhunyam Idami Bhunyam Vibhanata Vibhanata Kisayo Kisayo Hotu Hotu Itarani nataha pensanga harudama naisa thilam tarudham katava abamari na kambadita. Rojaninya nasanaya pula natang sato teninganinya chan. Sabudiri bengmanai. Adi velushanya buji when twe to ee kai. ตามังยังเป็นสัตตมิมัญญะโนไปวิตาสุเนภาเกจิอุบายะมิโทสอละเขงงุญญะเวตมิมะเขมายะโตอายิสุเยดอนุวิตาสุโลกะเตยอลุเปตุจาเยจะเนญะสะโมตรีปริตะเนโพเยตุยะเดจะญะมานุตวะทาตวะสุเรเตยอะหะมะติบาเรนันนะนะนังกาบาชะกะจาเยอะ Nyapayabho Jinyo Sika Bhaibhaya Nyapayabho Atrako Jinyo Sika Bhaibhaya Nyatangako Atrako
Jinyo sika bai daya. Jinyo sika bai daya. Viva nava. Viva nava. No ata. No ata. Udwa garo lai bai daya. Saya dhamma. Saya dhamma. No ata. Udwa garo lai bai daya. နန္ဒနာရမောသကုတိတောမေတ္တာပူဇာစုတရားနာသူတရားနာသူယောဂုလူယောဂုလူဤလူစိတ်တရှိပါစေဤလူစိတ်တရှိပါစေကိုစိတ်ချမ်းသာကိုစိတ်ချမ်းသာယံကင်းဘွာယံကင်းဘွာသံသောတရားเยกุบาสิเยกุบาสิพุทธะจิตุพุทธะจิตุยาโกลุยาโกลุจิตุสิทธะสิบาสิจิตุสิทธะสิบาสิโพสิจันตะโพสิจันตะยังเก็งกว่ายังเก็งกว่าสันตวาเตยะจินไนสิสันตวาเตยะจินไนสิมิตราเตยะเยปิวาสิเยปิวาสิโอเนเยตุโอเนเยตุยาโพลุยาโพลุจีวิวสิทธะสิบาสิจีวิวสิทธะสิบาสิโอสิจันตะโอสิจันตะยังเก็งกว่ายังเก็งกว่าสันตวาเตยะจินไนสิสันตวาเตยะจินไนสิมิตราเตยะวะในวะเตยะปิวาสิเตยะปิวาสิโอเอนเณตุโอเอนเณตุยาโกลุยาโกลุจีวิวสิทธะสิบาสิจีวิวสิทธะสิบาสิโพสิจันตะโพสิจันตะยังเก็งกว่ายังเก็งกว่าสันตวาเตยะจินไนสิเยตุเวาสิเยตุเวาสิภิกขุวิญญังโนเมโกจิตตโตปินสังฆาคุณโนวิเมรมะอิทยาโตติอาวรณังกุตุมะเจอมภิกษุตัจจาวะเวกุงเอนิวรณังกุตุมะเจอมธัมมิตัจจาวะเวกุงเอสีระโลสิกขุอิสาลุหาโนโมนิสสะตะวะเวกุงเอปัญญายะปัญญาโกทุกขะลีกรณะอาไนอองจุตตะจะบะเวกงเยภิกขุวิญญะหังโตกะตะเมปิสาอะเวมาวะรุณิโยมุกะกามิสันโตกามกังโกโลจินะกามิสันระติโตละกังยาวาโรทุระวะโกเพสิงโตเถยาวาระติโตละกังทีนาเมตังตันไงมีเรจิตาเมตตาเตยาภิโตละกังพุทธิสาปุคคสังสิญญะด้วยเจพุทธิสาเนนาวระตะบังภูบันจิตุคุสะเตยาภิโตละกังวิเสกิสายมมาตันเตยาจิตตะเตยาภิโตละกังภิกขุวิปยหังโตอิติโตปินสังฆาภาพุทโธอิเมธัมมาอิเตยาตุติอาวรณังกุตุมะเจอมภิกษุตัจจะวะเวกงเอนิวรณังกุตุมะเจอมธัมมิตัจจะวะเวกงเอสีระโลสิกขุวิสาลุหาโนโมนิสสะตัจจะวะเวกงเอปัญญายะปัญญาโกทุกขะลีกรณะมะเนอมภิกษุตัจจะวะเวกงเอหูด้วยภะคะวะมิสวะเมอะสังโฆโรเมจุติอะโวสะกังสวะมะตเวโอ้เจ้าโรมุเกบาเวโรตะติอ
เราพุ่งยึดยามันนุ่งถั่วดาตัวนุ่งกาถั่วเดสกานุ่งกาถั่วเดสกากะดาตัวลุจันเดอเปจาวจูนุ่งถั่วจันโตตุติดาตัวลุจันโตตุอิดาเพียงตาเลยทุกข์เพียงดีรู้พิจารณายาเสพติดเนี่ยตั้งยุคเจตนาเรื่องเพื่อมาพัฒนาประเทศตากราวกันตั้งยุคเด็กก็กาลิกาอุดมรู้เชิงพิจารณาหอมาพิจารณายาเสพติดเนี่ยตั้งวุฒิจิตรู้มันจังหวะมาเรียนตรงเสียข้ากาลาดงกันเช่นตารีบดราเช่นมามากันสูเรมาที่เนี่ยจินนับบารุตั้งการวับบังนายาชัยยามีรู้ที่ตาสารีจวนจาริတရားဝင်တရားထွက်တနေဝင်တနေထွက်နေတရားဟောတဲ့တူကိုတရားဟောပြချာစာသင်တဲ့တူကိုစာသင်ပေးကြခြင်းဖြင့်မတင်မြဲခြင်းနှစ်ပါးသာသနာပြုထွက်နေကြတယ်အဲဒီလိုဒေသစာရင်ထွက်နေကြတဲ့အချိန်မှာပဲကောကာလိကတန်ကောကာလိကမြို့မှာကောကာလိကတထေးဒီသားကောကာလိကလို့ပဲအမည်ရတယ်အဲ့ဒီယဟန်တော်ပါယဟန်ပြုနေတယ်ဒီယဟန်တော်ပါယဟန်ပြုနေတဲ့အချိန်မှာကောကာလိကဆိုတာဒီဝရဏရဲ့တပည့်ကောကာလိကဆိုတာလည်းရှိတယ်ဒီကောကာလိကကတော့အဲ့ဒီဒေဝတ္တတပည့်မဟုတ်ဘူးသူကကောကာလိကတိုင်ကကောကာလိကတထေးဤပါသုလကောကာလိကကအမည်တွင်တယ်ဒေဝရဏရဲ့တပည့်ကောကာလိကကတော့မဟာကောကာလိကအမည်တွင်တယ်အဲ့ဒီလိုနဲ့အရှင်သာရိပုတ္တရာအရှင်မမဂ္ဂလမထေရတို့ဒေသစာရီကြွားပြီးကောကာလိကမြို့ကိုရောက်တဲ့ဒီကောကာလိကယဟန်ကလည်းဘုရားသာသနာကိုကြီးညိုပြီးဝစ်လာတာတော့အမှန်တယ်သို့တော်သူ့ဖေရအထေးဆိုတော့သူ့အဖေဆောက်ထားတဲ့ကျောင်းမှာနေတာငါကျောင်းမှာကနေတာပေါ့အဲ့လိုနေတဲ့လူမျိုးဆိုတော့သူ့မှာမှန်ရှိတယ်ဒီလိုနဲ့ကောကာလိကယဟန်ကအရှင်သာရိပုတ္တရာအရှင်မမဂ္ဂလမထေရတို့သူ့မြို့သူ့ဒေသကိုရောက်လာ။ရှင်သာရိပုတ္တရာအရှင်မမဂ္ဂလမထေရချင်းနှစ်ပါးကလည်းဝါဆိုသံနေနီးလာတော့ကဲဝါဆိုသံနေတော့ဒီဒေသမှာတို့ဝါဆိုမယ်။နောက်ကလိုက်လာတဲ့တပြည့်900ကတော့တာဝတိပြည်ကိုပြန်မြတ်စွာဘုရားစီမှာပဲဝါဆိုကြ။တို့နှစ်ပါးကတော့အင်းစိမ့်စွာနေခြင်းတို့မထေရချင်းနှစ်ပါးနာမည်ကြီးမထေရချင်းဒီမဟုတ်ဘူးလား။သစ္စာတရားရှင်ရဲ့လက်ရယံလက်ဝဲယံအမတန်ဘုံကြီးတဲ့မထေရမဟုတ်ဘူးလားဒါပေမဲ့သူတို့တိတ်ဆိတ်မှုမလိုလားလေအမြဲတမ်းလူတွေကြမှာမနေခြင်းဒါကြောင့်တိတ်ဆိတ်စွာဝါဆိုခြင်းတဲ့အေးဆိတ်စွာဝါဆိုခြင်းတဲ့ပရမရှင်တို့ကတော့တပည့်တွေကတော့တဝိတိကိုပြန်ကြတော့နှစ်ပါးဒီမှာဝါဆိုမယ်အဲ့တော့ကောကာလိကမြို့မှာကောကာလိကကျောင်းကလည်းနာမည်ကြီးတော့အဲ့ကျောင်းကကျောင်းတိုင်းနဲ့တွားတွေ့ကောကာလိကမထေရနဲ့တွေ့တော့မရှင်တို့တွေဒီဝါထီမှာပါဆိုကြမယ်ဘယ်သူ့ကိုမှမသိပါစေနဲ့ဘယ်တကားဓမ္မကိုမှလည်းမပြောပါနဲ့ဆိုပြီးတော့ရှင်သာရိပုတ္တရာနဲ့ရှင်မမဂ္ဂလမထေရကိုရောမြတ်တောင်းဝါတွင်လို့တိတ်ဆိတ်စွာပါဆိုကြကောကာလိကမထေရကလည်းဘယ်သူ့ကိုမှမပြောဘူးမပြောဘဲနဲ့အိတ်တိုင်းနေကြတော့ဝါကျွေဘဝနာနာပြုတဲ့အချိန်ကျတော့ရှင်သာရိပုတ္တရာရှင်မမဂ္ဂလနဲ့တကွာကျောင်းတိုက်ကအင်္ဂါဘဝများဘဝနာနာပြုပြီးတဲ့နောက်မထေရမြတ်နဘာကကဲကောကာလိကတို့တွေဘဝနာနဲ့ပြုပြီးပြီးအဝိတိကိုပြန်ကြမယ်မမဗျာရှင်မြတ်တို့ဗျာမပြန်ကြပါနဲ့ဗျာရှင်မြတ်တို့မနဲ့ပြန်ကြမှာပြန်ကြပါတရက်တားတားတော့မထေရမြတ်နဘာကလည်းစောင့်ပေးတယ်အဲ့တော့မှာကောကာလိကမထေရကမြို့ထဲကိုလှည့်ပြီးတော့ကျင်းညာတာ။အိုးအချင်းတို့တခါတခါမှတော့တင်တို့ဒီကျောင်းမှာအင်မတန်မှဘုံကြီးကြတယ်တော့အင်မတန်မှဘုံကြီးစုကြီးမှကြတယ်တော့အခါတော်ဝါကချင်းနှစ်ပါးဝါဆိုတာတော့တင်တို့မသိကြဘူး။တင်တို့ဒီလူယံဝိတ္ထုများဖြင့်ချီးမြောက်တင်ပေကိုလည်းတင်တို့မသိကြဘူး။လူသင်တန်းသင်ကိုဒီကိုလည်းတင်းတော့မသိကြပေဆိုပြီးတော့ပြောတော့ဩရှင်ပြားရဲ့ရှင်ပြားမှာတစ်ခါမှမပြောပဲဒီလိုတော့ဘယ်လိုလုပ်သိမလဲအခုမထင်းညနောက်ပါဗျမပါလဲခင်ဗျာတခါတခါမှပြေကမေးတယ်တခါကြတော့မှအေးအခုမှငါမေးလေတော့လည်းဘာအကျိုးရှိမှာလဲအเจ้าမှာ
မထေမြတ်များထိုင်တဲ့နေရာခင်းလာတာတွေ့ဘူးလားအဲ့ဒီမထေမြတ်တွေထိုင်တဲ့နေရာမှာထိုင်နေတဲ့မထေနှစ်ပါးဟာအခါတော်ဝါကနှစ်ပါးပဲပြောလိုက်ဒီတော့တရားဓမ္မဆိုတာကတော့အင်မတန်မှဘုံကြီးသောအင်မတန်မှဘုံကြီးစုလက်ကြီးမှသောယဟန်တာမထေကြီးတွေလည်းဖြစ်ကြသောဘုရားရှင်ရဲ့လက်ရာရန်လက်ဝဲရန်ဆိုတော့တွေ့ကြတာပေါ့လူကျင်ကြတာပေါ့ဒီတော့ညိုထဲမှာအကုန်လုံးစီဝေးကြဆိုတော့လူရန်ဝိထုတွေစုဆောင်ကြလေဆိုတော့ထောပတ်တို့တင်လဲတို့သင်္ကန်းတို့အကုန်လုံးစီစဉ်ကြကြစီစဉ်ကြပြီးတော့အကြောင်းကိုလူတွေစုံပြီးလာစုပြီးတဲ့အခါအရှင်သာရိပုတ္တရာနဲ့ဆံမမပလမထေရ်နှစ်ပါးစီစဉ်စီကပ်ပြီးတက္ကနာမလေးလူဖို့ပြင်ကြအဲ့ပြင်ကြတဲ့ကိစ္စကကောကာလိကမထေရ်နှိုးစော်လို့ဖြစ်တဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်မထေနှစ်ပါးလည်းမခံဘာမှလည်းမပြောဘူးဒီလူပဲဝိထုတရားတို့နဲ့လည်းမထိုက်တန်ဘူးတန်ရှင်းစင်ကြယ်မှုမရှိဘူးပေါ့တို့နဲ့လည်းမထိုက်တန်ဘူးဘောကာလိကနဲ့လည်းမထိုက်တန်ဘူးဒီတော့အလိုမခံပဲသွားကြဆိုဆိုအဲ့တော့မထေညာနှစ်ပါးကဘာမှအလိုမခံပဲဒီတိုင်းပြန်ကြွားသွားတယ်ကြွားသွားတဲ့အခါကျတော့ဘောကာလိကမထေရစိတ်ထဲကကြည်စမ်းကိုမလိုချင်လဲကျောင်းတိုင်းပုံကြီးကိုတော့ဘလူခံပေးထားခဲ့ပါတော့။ငဘောကလေးကတော့စဉ်းစားတယ်။ပဋိညာနှစ်ပါးပြီ။ပရမပိဿာတအပိဿာတဆိုတဲ့ခုံကအလိုနည်းတယ်။အလိုနည်းတဲ့နေရာမှာတော့အင်မတန်မှအလိုနည်းတဲ့သူတွေဒါကြောင့်ဒီလူဝဲပစ္စည်းတွေရောက်လာလို့ရှင်သူတို့လည်းယူမှာမဟုတ်ဘူး။အလိုနည်းသောကြောင့်ယူမှာမဟုတ်ဘူး။မယူရင်ကျောင်းဆုံးကြီးဖြစ်တဲ့ငါ့ကိုပြန်ပြီးတော့ပေးထားခဲ့မှာပဲထင်လား။အဲ့ဒီစိတ်နဲ့ပဲသူကလိုက်ပြီးငိုစောထားတာ။အဲ့တော့ဒီမထေရ်နှစ်ပါးအလိုမခံရင်ကျောင်းမှာပေါ်ရှံပြီးတော့ကြံခဲ့မယ်ပေါ့။ဒီစေရနာကိုလည်းမထေရ်နှစ်ပါးသိတယ်။သိတဲ့အတွက်ကြောင့်လည်းအလိုခံမှာတော့။ဒါတော့သူကကိုယ်အလိုမခံရင်လည်းငါအတွက်တော့ထားခဲ့ပုံပေါ့။အလိုခံပြီးတော့ကျောင်းပုံကြီးအတွက်တော့ထားခဲ့ပုံလုံတဲ့တာတနဲ့တနဲ့ဘယ်လိုလုံသွားမှမသိဘူးဆိုပြီးတော့စိတ်ထဲကမချင်းမနဲ့တေးချင်ခဲ့တယ်။စံသာရိပုတ္တရာဆံမမပနာဆိုတာယဟန္တာမထေညာတို့မသိကြဘူးလားသိပါပါဘုရားဂုံကျေးဇူးအဖြစ်ပညာအဖြစ်ဂုံကျေးဇူးကြီးသူနဲ့တကောအဖြစ်ဂုံကျေးဇူးကြီးသူမဟုတ်ကြဘူးလားသိပါပါဘုရားမြင်ရင်ကြည်ညိုပြီးတော့စိတ်ထဲကလည်းပြီးတော့မပြတ်မတင်ဘူးမလားသိပါပါဘုရားဒါပေမဲ့လက်လာပါနဲ့ပတ်သက်လာတဲ့အခါကျတော့ကောကာလိကစိတ်ထဲကအဲ့လိုကွက်တော့ကိုလူမခံလဲရင်ကြောင်းထောင်းကြီးတွေဆိုတော့ငါအတွက်အလိုခံမေးထားခဲ့ပုံပေါ်အခုတော့ဘယ်တော့မှအလိုမခံပဲနဲ့သူတို့ဒီတိုင်းလက်သက်ကိုကြွထွက်ပါကြတယ်။ငဲ့ကိုမငဲ့ဘူး။ငါတော့ပြန်မငဲ့ဘူး။အဲ့တော့ဒါဒီဘာကြောင့်ဖြစ်တဲ့ပြင်မာတဲ့စိတ်လဲ။လက်လာပါဘာကြောင့်ဖြစ်တာလဲ။လက်လာပါနဲ့ပတ်သက်လာလို့ရှိရင်ယဟန္တာတွေလည်းပါတယ်လည်းမရှောင်ဘူး။နော်။သူယဟန်မဟုတ်ဘူးလား။ယဟန်ဘဝကိုရောက်လာတာဆိုတော့ယဟန်တရားလေးနဲ့အေးနေရမှာမဟုတ်ဘူးလားမှန်ပါဗျာဒါပေမဲ့သူအဲ့တရားကိုပြရတယ်လားမှန်ပါဗျာသူမြင်နေတာတွေကသောဘတွေစီဘူးတွေသူမြင်နေတာတွေကသင်္ကန်းတွေအလိုပဲဝတ်ထုတ်တွေမြင်မတန်ကုန်ကျေးဇူးနဲ့ပြည့်စုံတဲ့အရတ္တဘုံကုန်နဲ့ပြည့်စုံတဲ့သူတော်ကောင်းတွေကိုမကြည်ညိုနိုင်စိတ်ထဲကပြင်းမာသည်လလာပါလေဟူသောတရားတော်အကြောင်းပြု၍သူတော်ကောင်းတရားပဲဆုံးယုတ်ကုန်၏တရားစိတ်ထဲမှာရှိသေးလားမရှိတော့ဘူးအဲ့ဒါကြောင့်ပြင်းမစိတ်နဲ့နေခဲ့မကျေနပ်စိတ်နဲ့နေအရှင်သာရိပုတ္တရာဆင်မမကလမတင်မြတ်တို့ဒီလည်းပဲသာဝတိကြီးတို့ပြန်ကြပုံကြလေဘုရားရှင်ကိုယ်တော်မြတ်ကိုရှိခိုးခုကိုက်ကုန်၏တပြေငါးရာကိုခေါ်၍ပြန်လဲ၍သာသနာပြုခရီးတွေကြွကုန်ပြန်ပြီ။ဝါကျော်သွားပြီဆိုတော့မြတ်စွာဘုရားကိုရှိခိုးတပြည့်တွေကိုခေါ်တရွာဝင်တရွာထွက်ဒေသစာတွေကြွလာပြီတော့ကဲနေတဲ့သူကိုကဲချီးမြှောက်နေတဲ့သူကိုချီးမြှောက်တရားဖြစ်ချီးမြှောက်တာ။ဘာနဲ့ချီးမြှောက်တာလဲ။သူတော်ကောင်းတွေအတွက်လူတွေကိုတမနာတယ်။လူတွေကိုငဲ့ညာတယ်။တနာလို့ငဲ့ညာတဲ့အခါမှာတရားကျင့်နေတော့သူတော်ကောင်းပုဂ္ဂိုလ်တယောက်ကတရားနဲ့ပဲချင်းရောက်ရမှာပေါ့ဘုရားမှန်ပါဗျာဒီစိတ်မထားပါနဲ့ဒီစိတ်ထားရင်ဘူးလောင်လေဒါကြောင့်အဲ့ဒီစိတ်ထားမဲ့အစာမေတ္တာစိတ်ကလေးပွားပြီးတော့နေကြည့်လိုက်ပါလားပ
မမုံရဲ့အလုံးထဲမှာသူကဒီလိုမျိုးအနာနေပြီးတော့နှိပ်စက်တယ်အထက်ကနေပြီးတော့နှိပ်စက်တယ်မပြောဘူးအထက်ကနှိပ်စက်တယ်ဆိုတော့လက်ထွက်လို့ရတယ်ထွက်ပေါ်ဟလာထွက်လို့မရဘူးဆိုလို့ရှိရင်ဥပ္ပခါဆိုမြတ်စွာဘုရားခေါ်ထားတာဒီတရားနဲ့ပဲနေလိုက်တော့ကိုယ်မှရှောင်လို့မှမရဘူးတရားနာပရိသတ်ကမကြက်တဲ့သူရှောင်လို့ရလားမရဘူးဗျာမရဘူးလေမရဘူးဆိုဥပ္ပခါမြတ်စွာဘုရားခေါ်မထားဘူးလားခေါ်ထားတော့ဥပိ္ပခာနဲ့နေဆိုတော့ကြာတော့လည်းမကြာတော့နေတယ်။မြင်တော့လည်းမမြင်တော့ပဲနေရတယ်။အဲ့ဒီလိုမှမနေလို့ရှိရင်ကိုယ့်အကုသိုလ်တွေပဲကိုယ်ပွားရမှာကြာဘူးလား။မှန်ပါဗျာ။ကိုယ့်အကုသိုလ်ကိုပွားတော့ကိုယ့်ရဲ့အကုသိုလ်ကြောင့်ဖြစ်လာတော့ရလက်တွေနဲ့အပယ်ဆိုတဲ့သဘောတရားတွေသူများလုံလုံတာကိုယ့်ဘာသာပေါ်လုံလုံတာ။မှန်ပါဗျာ။တော့ကိုယ်ကိုယ်တိုင်ကိုယ်ငရဲကိုရှာကိုယ်ကိုယ်တိုင်ကိုယ့်အဖြစ်ကိုရှာတဲ့သူတွေဒီခံနိုင်စွာမရှိဖြစ်လာလိမ့်မယ်တတိထာရဟလာအရှင်သာရိပုတ္တရာရှင်မောဗလမတေကိုရောမြတ်တို့ဒေသစာရိကျွတ်၍တရားဖြင့်ချင်းရောက်ကုန်ပြီတရားနှင့်လိုက်၍ချင်းရောက်ကုန်ကြတော့အာလုံးဥဒ္ဓေါတောင်းနေတဲ့ခြေနတ်တာပေါ့မထေရ်ကျန်တဲ့ပါဘုံမြန်ကြည်လူစိတ်ကြည်ညိုစိတ်နဲ့လည်းပဲပီတိဖြစ်ရတယ်ဟောကြားတဲ့တရားဒေသနာတော်ရဲ့ကြောင့်လည်းအေးမြရရနေတယ်ကျေစုတွေတင်ကြတော့လူကြတန်းကြတာပေါ့ဒီလိုနဲ့ပေါ်ကာလကပြန်ရောက်လာပြန်တယ်ဒီတစ်ခါပြန်ရောက်လာတဲ့အခါကျတော့မထင်ကျက်တို့နဲ့တကွာနောက်လိုက်နောက်ပါတန်တန်900ပါလာတယ်မြို့ဝင်တဲကပြီးတော့ပထမတဲကကမြင်ဘူးလိုက်ကြတဲ့မြို့သားတွေဖြစ်တော့ဟေးမထင်ကျက်နှစ်ပတ်ကြွားလာပြီတဲ့ဟေးဆိုတော့အာလုံးတန်ပင်ကြပြီချက်ချင်းစီဝေးလိုက်ကြမြို့လည်းမှမတ်တက်ချိုးလိုက်ကြမန္တကြီးတို့ပြလိုက်ကြပြီးတော့မထေရ်ညာနှစ်ပါးကိုဖြင့်တန်ဃာတော်တွေကပါဖြင့်နေရာတွေချရတယ်။သူဝဲဝိတုပစုံဖြစ်လူကြတန်းကြတယ်။ဒီလိုဆိုတော့ဒီမြို့မှာခောကာလိကမထေရ်မရှိဘူးလား။ရှိပါရဲ့ဗျာ။တည်င်းကြ။ဟဲ့မထေရ်ညာနှစ်ပါးကြွားလာ။ဘာလာလို့ကြတာလဲ။သူစိတ်ထမ်းတယ်။သူကျဉ်းနတ်လား။ကျဉ်းနတ်ပါဘူး။မကျဉ်းနတ်ဘူး။အခုဘာလုပ်လဲမသိဘူး။တည်င်းဆောင်ဆန်းကြည့်တော့အလူခံနေတယ်လေ။အဲအလူခံနေတယ်အစတော့ကတော့သူတို့အရင်ကအလိုနည်းတယ်လို့ပုံစံနဲ့ဒါပြသူတို့အလိုနည်းတယ်ဆိုတာတကယ်မဟုတ်ဘူးပေါ့ဟန်ဆောင်နေတာပေါ့သူတို့တွေကရောင်ရဲတယ်လို့လို့လဲသူတို့ရောင်ရဲတာတကယ်ရောင်ရဲတာမဟုတ်ဘူးပေါ့ဟန်ဆောင်နေတာပေါ့ဒီလိုဆိုမှအကြောင်းသိမယ်ကောကလေးကမတင်တဲ့နှစ်ပါးရဲ့တကယ်စကားကိုကြားတာချင်းညိုစိတ်ဖြစ်လာတယ်ဖြစ်ပါပါဗျာယောနီသောမနတိကာရနဲ့အာယောနီသောမနတိကာရသူတော်ကောင်းဖြစ်စေတဲ့သဘောတရားကယောနိသောမနတိကာရကိုအကြောင်းခံပေ၏တရားစကားချားလို့ပီတိစိတ်ဖြစ်တဲ့သူယောနိသောမနတိကာရရှိမှာတရားစကားချားပြီးတော့ဆဲခြင်းတဲ့သူအာယောနိသောမနတိကာရရှိမှာဟုတ်လားမဟုတ်ပါဘူးယံကျတရားတွေအာနိစ္စမမြဲပါပဲတန်တော်မမြဲသောတရားတွေဒုက္ခဆင်းရဲပါပဲဝိပရိနာမတဏ္ဍံဖောက်လိုက်ဖောက်ပြန်ဖြစ်တတ်ပါပဲ။အဲလက္ခဏာမြဲစင်းရဲ့ဖောက်ပြန်တယ်ပဲခေါ်နေတာ။ဘာလုပ်ဖို့လဲ။လာတယ်။တို့သဘောတရားတက္ကရာမလေးကတရားနဲ့ရင်သားပြီးတော့ရင်ချင်းကြတာမလား။မှန်ပါဘူးဗျာ။ဒါတော့အနိစ္စဒုက္ခအနတ္တဆိုတဲ့တရားကိုနားမစိမ့်စင်မလား။စိမ့်ပါပါဗျာ။ကျင့်သုံးဖို့ဆိုတာလည်းပဲမခက်ခဲဘူးမလား။မှန်ပါပါဗျာ။အမြဲတမ်းအနိစ္စဒုက္ခအနတ္တဘာလို့မလို့လဲတကယ်လေ။အနိစ္စဒုက္ခအနတ္တပဲဖြစ်နေတယ်။ဘာနဲ့ပဲလဲဒါလဲ။အနိစ္စဒုက္ခအနတ္တ။ဟဲ့မြင်ရတဲ့အရာတွေကလည်းမမြဲဘူး။ကြားတဲ့အသံတွေကလည်းမမြဲဘူး။အမြဲတော့အရာတွေနဲ့ပတ်သက်၍အဘုဒ္ဓမဖြစ်စေနဲ့ဟဲ့။ယုံယုံလေးပဲနေကြတယ်။ဘယ်လိုနေလဲ။ယုံယုံလေးပဲနေကြပါ။ဒီမခံနိုင်တော့မထားပါဘူး။အဲ့တော့အနိစ္စဒုက္ခအနတ္တကိုမြင်တဲ့သူတွေအေးသွားတယ်။ဘယ်လိုချက်သွားမလဲ။တို့တကားကမာတို့ကိုမြတ်စွာဘုရားဟောတော်တရားတော်တွေကအေးစေတာလားပူစေတာလားအေးစေတာပါဗျာတော့အေးစေအောင်လည်းပဲကိုကျင့်ရတာလားဘယ်သူကျင့်လဲကိုကျင့်ရပါဗျာလူတွေကိုမြင်မြင်မြတ်တာစေထားမြေပါစေထားမြေတာစေထားပါဗျာကိုအမျိုးမှားလားမဟုတ်ပါဘူးဗျာတစိမ့်လေးမြင်လိုက်ပဲမြတ်တာထားလို့မရဘူးလားမရပါဘူးဗျာကိုကစပြီးတော့ထားပြလိုက်ရမှာအာရှင်ဘုရားမြတ်တာဒီတိုင်းနဲ့တန်တာမဟုတ်ဘူးလောက်တဲ့သူအလုံးမြန်ရောကိုကတရားမျိုးစုံသော
တရားအတူလေးတွေဟောလိုက်တရားအစီလေးတွေဟောလိုက်ဒီလိုလေးမိပါဖြင့်နေလို့မရဘူးဗျာအကျိုးစားနေတာပဲဟောလာတော့အဲငါကအေးပါလို့ဟောတဲ့ဥစ္စာငါကပဲဟောတဲ့သူပဲအဖြစ်ပဲရှိနေတာအဲ့တော့ဘောနော်ဒီလိုမျိုးဖြစ်တဲ့အခါကျတော့မြတ်စွာဘုရားဟောတဲ့တရားကနာယုံပဲနာရမှာမကျင့်ဘူးကျင့်ရမှာပါဗျာကျင့်တယ်ဒီမှာလေးမှာပေါ့အဲ့တော့တန်ဒိဋ္ဌိကဆိုတဲ့တရားကိုတော့သိလိုက်ပြီ။တန်ဒိဋ္ဌိကဆိုတာဘာကုံတော့လဲ။တရားကုံတော့ဘာကုံတော့လဲ။ကိုယ်တိုင်ပြင်းပြတ်တော့တရားဖြစ်ပေသည်။ကိုယ်တိုင်သိရတယ်။အဲ့တော့မြတ်တာသာလုံဆုံးများစွာသတ္တဝါချမ်းသာကိုစိတ်ကျဲပါစေ။မြတ်တာဘွားဆိုတကယ်ဘွားလိုက်တယ်။ပါလေတော့ဩသဘုဒ္ဓိပြိမှန်တဲ့ကတော့ဓမ္မတွေအကုန်လုံးကိုချမ်းမှကြပါသစေချမ်းသာကြပါစေတိတ်တောင်စုပေါင်းကြပါစေမြတ်တာသာဘုန်းကြီးပစံတော်သာပစံတော်ကြီးအဲ့တော့အဲ့မြတ်တာတွေထားပြရတာခတ်ပါလို့လားတိတ်တောင်စုကြီးပေါင်းကြပါစေနော်ကာအကောင်စားကြီးတွေစီးနိုင်ကြပါစေလောဘတွေဝါးပေါ်လာတယ်လောဘတပ်ပေါ်တရားဟောမှာသူတို့သိစေ။အဲ့လိုဆိုတဲ့အခါကျတော့မေတ္တာစိတ်ကလေးအဲ့လိုလေထားပေးလိုက်တယ်ဆိုမေတ္တာစကားလေးပြောရအောင်မအေးဘူးလား။အေးပါတယ်ခင်ဗျာ။ဟောလို့ဉာဏ်နဲ့နှဆောင်ထုတ်။ဒီလိုဉာဏ်နဲ့နှဆောင်ထုတ်။ကောင်းလား။ကောင်းပါဘူးခင်ဗျာ။ဒါပေမဲ့ထိုးရမယ်မလား။ကောင်းပါဘူးခင်ဗျာ။အဲ့လိုဆိုတဲ့အခါကျတော့ဩကိုကခွင့်ရည်လေအဲ့လိုမျိုးလူရဲ့အားကြီးနဲ့ပတ်သက်နေရတာလေ။ကိုအေးအောင်အဲ့လိုနေနေရတာ။ကိုယ်အဲ့လိုမျိုးအေးအောင်လေတော့ကိုယ်ဘာသာကိုယ်ကအေးလို့ကိုယ်အဲ့ဒါကြောင့်မလို့ဒီလိုလေးနေပါနဲ့လို့ကိုယ်ဟောကျိုးတော့ကျိုးစားနေတာပဲဗျာဒါပေမဲ့မယိုသိစကားအရှိယကိုစလုံးနဲ့တဲပေါက်တာကဆိုးတာဟုတ်လားအရှိယအစလုံးပါအဲ့ကိုယ်ဒီမှာ comment မှာအဲ့လိုရေးတော့ငါမောရတာတရားမောရတာ तू ကဒီစကလုံးနဲ့လာတော့သူ့ရဲ့ခံစားချက်ကိုဖွင့်ထုတ်တော့ทุกขังกาจะโผ่นทุฏฐะบงยีสีมาอะหลุยลาเยรอะล่ะตัวตาบะตับเตปอกปอกเนาะอะรออะชิยอะนะกัวเจเจตะลิปะไลเฮ้ดินาริตารุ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 วะเปียทะบงตารุบะกอวะเรเปียตูอะตับเตปอกตากะตะอะลุสิโอ้มิตรตาทาตะเกทาบ่เนาะตะเกทาไลไม่เอวล่ะကွာရတာကြောင့်ပရိသတ်တွေနဲ့ဉာဏ်ထိတွေ့နေတဲ့အခါကျတော့သိတယ်ဩလို့အေးတယ်စကားကြားတိုင်းလည်းအေးဥမရတဲ့သူကရှိတာကိုအိဋ္ဌဆိုတဲ့စကားလုံးကိုကြားတိုင်းပီတိဖြစ်တယ်လို့မရှိဘူးယံကျတရားဒီအာနိစ္စမမြဲပါဘူးအမြဲတော့ဘာလို့ရမှာလဲဟလာဒီလိုမျိုးပေါ့ကိုကတော့တရားကိုကြီးညိုပြီးတော့ကိုတရားလေးကိုကြီးညိုမြတ်စွာဘုရားဟောတဲ့တရားကိုကြီးညိုပြီးတော့ဩသူကအဲ့အိဋ္ဌဒုက္ခအနတ္တအတန်ကြားရင်ဟာဟာလာလာဟဲ့လေးစားတော့ကနတ်တာဟာဟာလို့ဆိုတာမဟုတ်ဘူးအဲ့လိုပဲအဲ့လိုမျိုးအဲ့ဒါကိုလည်းကိုယ်ဘာတော့ဘောတရားရရခေါ်ပြီးတော့တရားရရခေါ်ပြီးတော့တရားရရပရိသတ်ကတော့ညမှုကြည့်ပြီးအော်ငါတရားဟာဟာညာဖြစ်သွားငါများစက်ဖြီးဖြီးနဲ့ပြောမှုကတော့ပေါ့နော်အဲ့လိုမျိုးဆိုတော့ကိုယ်တကယ်ကိုသုတ်တန်ကြီးတွေတိတိကျကျလေးခေါ်ပြတူကရရတယ်တကယ်ယံတရားဒီအာနိစ္စအမြဲပါပဲတန်တူတရားတွေဒုက္ခဆင်းရဲပါပဲဝိပရိနာမဓမ္မပေါ်ရပေါက်ပြန်ဖြစ်တတ်ပါပဲဧတံဤတရားကိုနာမမှာငါဤဥစ္စာမဟုတ်ပါပဲဧသောဤတရားတွေအဟံငါသည်နာအတ္တမိမဟုတ်ပါပဲဧသောဤတရားတွေမေငါယအတ္တအတ္တအကောင်သည်နာမဟုတ်ပါပဲဟု၍ဧဝံဤသောတထာဂုဏမောမံမိတ္တံသမ္မပညာယံမင်္ဂစွာသိတတ်ပေသောဝိပဿနာပညာမပညာဖြင့်တတဗံကောင်းစွာမတွေ့ရှုအပ်ပါပေဟု၍ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ခြင်းသည်အဝါစာကောင်းစွာမတွေ့ဟောကြားတော်မူခဲ့ပါပေတော့တည်းတကယ်ကရုပ်ပဲဖြစ်ဖြစ်ခံစားမှုပဲဖြစ်ဖြစ်မှတ်သားမှုပဲဖြစ်ဖြစ်စိတ်ဆော်မှုပဲဖြစ်ဖြစ်ဒီမုံပဲဖြစ်ဖြစ်ငြဲရတာမရပါဘူးကိုယ့်ရဲ့ပူလောင်မှုကိုငြင်းချင်လို့ရှိရင်အဲမငြဲဘူးဆိုတာလေးကိုလိုက်ကြည့်ရတာအဲ့တော့မှကောအော်ငြင်းမှမငြဲပဲငါဖြစ်နေတဲ့စိတ်တွေကကြမ်းနေတာပဲခဏတာတည်တဲ့ဒီဘဝမှာ
จาชีดาจาชีสวัสดีญาณได้ไม่ถูกครูဒီခဏတာခဏတာကာလလေးတွေကိုတရားအသိဉာဏ်နဲ့နေလိုက်လိုက်ဆိုရင်အကုသိုလ်ကင်းတယ်ဆိုပြီးတော့လိုက်ကျင့်လိုက်လို့ရှိရင်အေးမသွားဘူးလားအေးပါဘူးခင်ဗျာအဲ့တော့အေးသွားအောင်ကကိုယ်လုံးမှဖြစ်မှာဆိုတော့ဒီမှာလုံးမှဖြစ်မယ်ဘယ်လိုအရာမျိုးကိုလဲဆိုပြင်မာတဲ့စိတ်နဲ့မကြည့်မိစေနဲ့ပြင်မာတဲ့စိတ်နဲ့နားမထောင်မိစေနဲ့ပြင်မာတဲ့စိတ်နဲ့မတို့မထီမိစေနဲ့ပြင်မာတဲ့စိတ်နဲ့မတွေးမိစေနဲ့မြတ်စွာဘုရားဟောတဲ့ဒိဋ္ဌိဒိဋ္ဌမတ္တံဘဝိတ္တိသူတေသူတ္တမတ္တံဘဝိတ္တိမူတေမူတ္တမတ္တံဘဝိတ္တိဝိညာတေဝိညာတမတ္တံဘဝိတ္တိဆိုတာအဲ့ဒီလိုနေခိုင်းတာနော်မြင်ပြီးတော့အဘုဒ္ဓမပွားနဲ့မြင်ရင်မြင်တော့သိလိုက်တယ်အဲ့သိတဲ့အတိုင်းနဲ့ရနေပါစေတဲ့ကြားရင်လည်းကြားတယ်ကြားသိစိတ်ဖြစ်တယ်အဲ့ချစ်ခြင်းမပါမောင်းခြင်းမပါအိုက်တိုင်းလေးပဲဖြစ်ပါစေနာတယ်နာလို့ရှိရင်နာသိစိတ်လေးဖြစ်သွားတယ်ချစ်ချင်းလည်းမပါသေးဘူးမောင်းချင်းလည်းမပါသေးဘူးဘာကြောင့်လဲဆိုတော့စောမကြသေးဘူးအဲ့ဒါရူပါယုံနဲ့သက္ကတတာရှေ့ရှေ့အတူဥပတ်လိုက်တဲ့အချိန်မှာအတ္တပုံနဲ့တစ်ချက်ဆုံးကြီးဘဝင်ကဆလနာဘဝင်ကုပိစေတာဟာလာပင်စရတော်ဝိသံသက္ကဝိညာဉ်ဆိုပြီးဉာဏ်သိစိတ်ဖြစ်တယ်အဲ့ဉာဏ်သိစိတ်ဖြစ်တဲ့အချိန်မှာဉာဏ်သိုံပဲရှိတယ်သက္ကဝိညာဉ်တွေဥပ္ပခဝေဒနာပဲရှိတယ်ချစ်ချင်းလည်းမပါမောင်းချင်းလည်းမပါအဲ့ဒီဉာဏ်သိစိတ်ဖြစ်နေတဲ့အခါမှာနောက်ကတံပရိစ္ဆနာတံတိရဏဝုတ်ထောပြီးတော့မှဇောလာတယ်။အဲ့ဒီတံပရိဆိုင်စိတ်ကလည်းသကုဝိညာဉ်စိတ်သိတဲ့အတိုင်းပဲသိနေတယ်အာယုံခံလိုက်တယ်။တံတိရဏစုံစမ်းစိတ်ကလည်းသကုဝိညာဉ်စိတ်သိတဲ့အတိုင်းလေးပဲသိတော့ပဲ။ဝုတ်ထောစိတ်ကလည်းစုံဖြတ်ချက်ချလိုက်တဲ့ဝုတ်ထောစိတ်ကလည်းသကုဝိညာဉ်သိတဲ့အတိုင်းလေးပဲဥပ္ပခဝေဒနာလုံးနဲ့ပဲသိလိုက်တော့ပဲ။ပြီးပြီးတော့မှဇောကြတော့မှအဲ့ဒီမှာနှလုံးသွင်းတာဘုံတော်အချိန်မှာနှလုံးသွင်းတာမှကောင်းတဲ့အခါဘုရားကြည့်ပြီးတော့လည်းအကုသို့ဖြစ်တဲ့သူကဖြစ်အကုသို့ဇောကြတယ်အဲ့ဒါကြောင့်ဇောကြတဲ့အချိန်မှာမြင်သိစိတ်အတိုင်းလေးပဲမြင်သားများလေးပဲဖြစ်ပါစေသူကဒီဇောအဆင့်မှာအကုသို့ဖြစ်တော့မှာကိုနောက်ကုသို့ဆိုလက္ခဏာနဲ့ရှင်တဲ့ကုသို့ဖြစ်တော့မှာကိုမဖြစ်အောင်လို့မြင်သိစိတ်ကသိခဲ့တဲ့အတိုင်းလေးပဲဤကံများလေးအတန်တည်းဖြစ်ပါစေဆိုပြီးကျင့်လာတာအဲ့လိုကျင့်တဲ့အခါကျတော့အကုသို့ဖြစ်သေးလားဖြစ်ပါဘူးခင်ဗျမြင်ပြီးတော့ဒီကလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမာနလည်းမဖြစ်ဘူးဒိဋ္ဌိလည်းမဖြစ်ဘူးမြင်ကံများလေးကြားတယ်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 အချစ်ချင်းလည်းမပါဘူးငုံချင်းလည်းမပါဘူးကြားတာများလေးပဲအကုသို့ဖြစ်သေးလားဖြစ်ပါဘူးခင်ဗျအတန်တရားအဲ့တန်နေလို့ရှင်ရှင်းချင်သွားတယ်။အမေငတ်ချင်တော့ငတ်မှာ။ဒါပေမဲ့သူစိတ်ချတာ။ဒီအတိုင်းနေရတာ။အရှုပ်ကြီးအများကြီးတန်းမှနေတယ်ဒါပေမဲ့သူအရှုပ်ဘူး။သူစိတ်ကအဲ့တန်နေနေတော့ပြဿနာနဲ့သူနဲ့ဟိုဝဲဝဲနေလို့ရတယ်။ပြဿနာသူ့ရှိမှဖြစ်။ဒါပေမဲ့သူကမြင်တယ်မြင်တယ်မြင်တယ်။ဘယ်အရာမှမမြဲဘူးဆိုတဲ့စိတ်နဲ့ကြည့်တဲ့အတွက်ကြောင့်သူ့စိတ်ကမှပူလောင်မှာ။အဲ့ဒါဘုရားတရားရဲ့အရာကတန်ဒိဋ္ဌိကအခုကျင့်ကြည့်ရတယ်။အခုနှလုံးသွင်းနေဖို့ဖြစ်သွားတာကိုပူလောင်နေတယ်လေပူလောင်နေတဲ့အခါမှာကိုချက်ချက်ဘောတော်ဝါးလေးအေးချမ်းပါစေအေးချမ်းပါစေအေးချမ်းပါစေချက်ချက်ပြေးသွားတယ်အဲ့အေးချမ်းပါစေကိုအဆင့်ပေါ်မရောက်နိုင်ဘူးငါဘာလို့လားပြောနေမသိဘူးငါရှစ်ဒီကံသူကဘာမလုပ်လဲမြတ်စွာဘုရားမြတ်တာဘွားခိုင်းတယ်မလားမြတ်တာဘွားခိုင်းတယ်မလားအဲ့မြတ်တာဘွားခိုင်းရင်ကိုကဒီမြတ်တာစိတ်စိတ်အဲ့လိုမျိုးဤပါစေဤပါစေသူရင်တမှာဖြစ်တဲ့အကုသိုလ်စိတ်အာနဘတ္တဖြစ်တဲ့အကုသိုလ်စိတ်နေရာမှာတရားသိတဲ့စိတ်သောက်သွားပါစေ။ဤမတော်ဘုရား။ဤပါစေ။သူ့လည်းအပြစ်မမြင်ဘူး။သူငါနဘတ္တဖြစ်ပူလောင်နေတဲ့သူ့စိတ်ထဲမှာအခုတရားကိုသိတဲ့စိတ်အကောင်းကိန်းလာပါစေ။မေတ္တာထားနိုင်တဲ့စိတ်မျိုးကိန်းလာပါစေ။အဲ့လိုမျိုးမေတ္တာပို့လိုက်အခုပို့ရင်ဘူးဤပါ။အန္တိတ္တကအကာလိကကိုယ်တိုင်ကကျင့်တဲ့အတွက်ကြောင့်ကိုယ်တိုင်မြင်တဲ့အကာလိကအခုနှလုံးသွင်းရင်အခုအေးတယ်ကိုတရားနာပရိသတ်ကိုယ်ကိုမြတ်တာပို့ချပါလားညံသေးပါလိမ့်မယ်ပြောတာမဟုတ်နော်ဘယ်လိုပို့မလဲခုနဆရာတော်ဆရာမပါအများရွှေ့နေကြဖို့ဆိုတာနော်မုံမတော့တော့ကြားလိုက်ရတယ်ရပြီခုနဘုန်းကြီးကတိတ်ထောင်ပြောပါစေလို့မြတ်တာပို့ထားတာလားအဲ့လိုညံပို့နေအဲ့တော့မေတ္တာစိတ်နဲ့တကယ်ဟောဆရာတော်ကျမ်းမာပါစေဒီတရားတွေတရားစစ်တရားမှန်တွေဟောနိုင်ပါစေเนาะတရားစစ်တရားမှန်တွေကိုဟောရင်းနဲ့အားလုံးကိုတတဝါအားလုံးအတွက်အကျိုးရှိတာလည်းလုပ်ပေးနိုင်ပါစေဟာဒါတကယ်စင်တာလေအဲ့တော့အေးမသွားဘူးလားအေးပါပါအေးသွားတယ်အဲ့အေးတဲ့စိတ်ကအတူရတာလေကိုကြီးတာ
ာကြောင့်ပန်ဒိဋ္ဌိကကျင့်တဲ့ချက်ချင်းကိုယ်တိုင်ပြေးတယ်။ဒီအကာလေးကအခုနှလုံးသွင်းနေတာကိုပြေးတယ်။ဒါပေမဲ့ကောကာလေးကအဲ့လိုလုပ်နေတာ။သူမြတ်စွာဘုရားရဲ့တရားမဟုတ်ဘူးလား။ဘုရား။ကျန်ဟုတ်မထားဘူးလား။ဘုရား။ဒါနဲ့သူမနေနိုင်ဘူး။မနေနိုင်ပဲအဲ့ဒါပူလောင်တာ။မတော်တော်ပြီးတော့သူတို့ကတော့တော်ပြီးတော့လောကစကားဆိုတော့တိုက်လိုက်တော့တော်ဖိုင်လိုက်တော်အာနာတော်ရောမန်တက်ထွားပြီးတော့ဩရှင်ပြောင်းနှစ်ယောက်နှစ်ပါးအစင်းနေပြင်းနေတယ်ဟုတ်လားရှင်ပြောင်းတို့နှစ်ပါးစာတော့ကအလုံးနေတဲ့ပုံစံမျိုးနဲ့ဒါဆိုရှင်ပြောင်းတို့ကဟန်ဆောင်နေတာပဲတကယ်လုံးနေတာလည်းမဟုတ်ပဲရှင်ပြောင်းတို့ကရောင်ရဲတယ်လို့လို့လည်းအရင်တုန်းကအတုတွေပေါ့ဒါဆိုရင်ရှင်ပြောင်းတို့တကယ်လည်းရောင်ရဲတာလည်းမဟုတ်ပဲအခုကျတော့လက်နာပါးတွေမှတ်နေကြပါလားသိရတယ်ပြောလဲပြောလိုက်သေးတယ်အញ្ញံကမနေနိုင်ဘူးအဲ့မှာတည်းမရက်ပြန်ခရီးသွားလျှောက်ဆောက်အတော့အဘုဒ္ဓေအဘုဒ္ဓေနော်ဆင်ဘွားခရီးသွားလျှောက်မယ်သူတို့ကိုဒီနေရာမှာသူတို့တည်နေတဲ့နေရာတွေဖြစ်စေစေရမယ်ခရီးရဲ့လက်ရရလက်ဝဲရမှာအဲ့တော့သူသွားတိုက်လိုက်ခရီးတော့သူတို့ကဒါနေရာတွေပဲရှော့ချတော့မလို့လို့ဘာလို့လို့သူကတော့သူဖြစ်နေတဲ့အမျိုးအတေးအဘုဒ္ဓေစိတ်ကိုမထိန်နိုင်တော့ပြင်းချလိုက်ရတယ်ပူလောင်တယ်ပြောကိုယ်တိုင်သွားပြီးတော့ဝစီကံနဲ့ပါပြမားတယ်ပြမားတော့လည်းမကမကတော့ဘူးထပ်ပြီးတော့ဒီနေရာမှာလည်းမရပ်ဘူးသာဝတိတူပါတယ်ဟောကလိသာသာဝတိတူတုတ်တုတ်တုတ်နဲ့သူအရင်ရောက်သွားတယ်ညစွာပြောက်ပါရှောက်တယ်ပေါ့စဉ်းစားကြည့်တဲ့စိတ်ထဲမှာဒေါသနဲ့သွားတယ်နော်ဟောကလိသာဘုရားကိုသွားရှောက်မယ်ရှင်သာရိပုတ္တရာရှင်မောဂလနဘာဘာမကျင်နဘူးမကျင်နဘူးဆိုတော့ရှောက်သွားအရင်ကြည်လို့ဆရာကောင်းပါတော့နော်တော်တော်နဲ့ပေါ့နော်ဖာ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 နိုင်ပါလားအဲ့လိုသွားတော်တော်မျက်စွာဆရာအကြောင်းတော်ရတယ်ခြေတော်ဝင်အကြောင်းတော်ရတယ်သိတယ်ကောကာလီကလာနေတယ်ကောကာလီကငါကြီးတားတော်ကျင်းသားကိုပြင်မာပြီးတဲ့အဖြစ်ခုဒီမှာပါထပ်ပြီးပြင်မာဖို့လာတယ်မတားနိုင်မလားလို့ကြည့်မတားနိုင်ဘူးမတားနိုင်ဘူးဆိုရင်ရောက်လာပြီးအကြောင်းတဲ့ကိုရှူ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 နဲ့ရောက်တယ်ဘုရားကမရှိခိုးတယ်အဲ့တော့ရှိခိုးပြီးတဲ့အခါကျတော့နသဝိယဆိုင်ကိုယ်တော်များကြီးကခေချစ်သားဘာအကြောင်းများလဲရှင်ပြားလို့ပဲအဲ့လိုပဲအဲ့လိုပဲပေါ့ဟလာအများကြီးပြောကြောင်တာလေးပြောတာပေါ့ဒေါနေမောနဲ့သူတို့နှစ်ပါးဖျားမြတ်စွာဘုရားရှင်သာရိပုတ္တရာရှင်မောကလမထေရ်နှစ်ပါးတို့တည်သူတို့နှစ်ပါးတို့တည်အချင်းမကောင်းကြောက်ပါဘုရားအဲ့တော့မြတ်စွာဘုရားမတ္တာဟုဆိုလို့ရှိရင်ဒါနောင်လာနောင်သားတွေကဘုရားကိုကဲ့ရဲ့တယ်တားလို့လည်းရမှာလားမရဘူးဒါမြတ်စွာဘုရားကမအေးဝအဝစားချက်တာအိုက်ကမပြောရဘူးဒါလောက်ပဲပြောလိုက်မရဘူးမဟုတ်ဘူးဗျာအရှင်သာရိပုတ္တရာရှင်မောကလမထေရ်တို့အချက်မကောင်းတော့ဗျာချက်တာအဲ့လိုမပြောရဘူးနောက်တစ်ခါသုံးချိန်ထပ်ပြောတယ်ချက်တာအဲ့လိုမပြောရဘူးငါသားတော်ချက်သာရိပုတ္တရာမောကလတို့ကတိလကိုချင့်မြန်လို့ကြတယ်ယုံကြည်ထိုက်တော့အချက်စားအချက်အာစာရရှိတယ်ဒါကြောင့်ချက်တာအဲ့လိုမပြောနဲ့အမပါရယုံကြည်ထိုက်တာကတော့ဟုတ်တယ်ဟုတ်တယ်ဒါပေမဲ့တပည့်တော်မျက်စိရှိမှာတော့အဲ့တိုင်းနဲ့သူတို့နှမအချင်းမကောင်းဘူးဗျာ။အော်ဒီလိုနှုတ်နဲ့စော်သွားလိုက်တာ။ယဟန္တာမထေရ်ကိုအဲ့တော့သူ့ရဲ့ဖြစ်တဲ့လက်လာပါချာသူလက်လာပါမှာရလိုက်တာကလည်းစပြီးတော့ဖြစ်ပေါ်လာတော့အခုတို့စိတ်ဆင်ပေါ်လာတယ်။အဲ့တော့နှုတ်ကမပြောတဲ့စကားတွေမပြောဘူးထွက်မကုန်ဘူးလား။အချင်းမကောင်းဘူးဆိုတဲ့စကားတွေပါစပ်ကထွက်ရတယ်သူတော်ကောင်းတပါးကိုအဲ့လိုမျိုးပြောလိုက်လို့ဆိုတာအမတန်ရင်ဝင်လေးတာပေါ့အဲ့တော့ဒီတမကပဲသူပြောပါလေခုနကသွားတယ်ဩရှင်ပြားတော့ဒါပြင်အရင်တော့ဟန်ဆောင်နေတာပေါ့ဒီစကားအဲ့တော့ဒီစကားမျိုးကိုပြောထွက်တယ်ဆိုတဲ့အခါကျတော့မြတ်စွာဘုရားပြောခေါ်တော်မူတယ်အကျင့်လူမိုက်ပုဂ္ဂိုလ်ဒီနှုတ်မှာကြမ်းတမ်းစွာထွက်ရဓာတ်သွားနဲ့တူသောစကားကိုပြောတတ်ပြီထို့ဓာတ်သွားနဲ့တူသောစကားကြောင့်သူ့ဓာတ်သွားနဲ့ပုဂ္ဂိုလ်သူပြန်ပြန်ဖြတ်တတ်တယ်ဒီလိုမျိုးဆောင်ဆရာပြောတယ်အဲ့တော့ဒီမတိမြတ်ကိုမတိညာနှပါးကိုသူကဘောတွေမောတွေနဲ့စော်ကားလိုက်ပြီးတော့ပေါက်ပေါက်ပေါက်နဲ့မျက်စွာပြကိုဥတုံးကြီးချပြီးတော့ပြန်ဖတ်သွားတယ်အဲ့ဒီလိုအရိရူပဝါဒကအရိယာပုဂ္ဂိုလ်တို့ကိုဆွဆွဲတဲ့ပုဂ္ဂိုလ်တွေအနေနဲ့ကံကြင်ထိုက်တဲ့ပုဂ္ဂိုလ်တွေဒီမျက်စွာပြရှေ့မှာအကျုံးမပေးဘူးလေဘုရားရဲ့ပုံတော်ကြောင့်မြတ်စွာဘုရားရှိခိုးတဲ့အနိဋ္ဌာယကိုလည်းမမြင်ရဘူး။မြတ်စွာဘုရားရှိတဲ့ကွယ်ရာနဲ့တိုင်တဲ့ချက်ချင်းကြိုးပြေးတယ်။အဲ့တော့ဘောကာလီကမထေရ်ရှူရှူတန်းတန်းနဲ့မြတ်စွာဘုရားကိုရှက်ခိုးပြီးတော့ပြောချင်တာတွေပြောပြီးထွက်သွားတယ်မချင်ဘူး။မြတ်စွာဘုရားမျက်စိကွယ်တဲ့အချိန်တိုင်းရောက်တော့ခန္ဓာကိုယ်တစ်ခုလုံးကအနိစ္စတွေထွက်တော့စံချင်းမြင့်တမြင့်တော့မလွတ်ဘူးတဲ့အနိစ္စတွေကနေဒီတစ်ခေတ်ပြင်းတဲ့ပဲနောက်စီးစစ်ထိတ်လုံးတွေထွက်လာတယ်
အပူဘူးတွေလိုထွက်လာတယ်ဘယ်နောက်တော့အဆင်ကလည်းဇီးဒီအဆင်ဇီးဒီအဆင်ကလည်းအုတ်ရှစ်ဒီအဆင်အုတ်ရှစ်ဒီအဆင်ကလည်းပိတ်ပိတ်နေတဲ့ပေါက်ဆင်းလောက်အလိုတွေပေါက်ပွဲထွက်သွားအရေးကြားတွေအကုန်လုံးပေါက်ပွဲထွက်ပြီးတော့ဖူးဖူးရောင်တဲ့အိုင်းအမာတွေထွက်သွားအရေးတွှဲရွှဲမီးလောင်လာပြီးတော့အဲ့လိုဖြစ်တဲ့အခါကျတော့ဇေရဝန်ကြောင့်ကြောင့်တကောက်ကဘယ်မှမသွားနိုင်တော့ဘူးအိုင်းမာလည်းလဲတော့လဲပြီးတော့သူ့မှာတော့သူ့နောက်ကသူ့လာပြီးဆိုတော့တပီတပန်းတော့ပါလာမှာပေါ့ပါလာတဲ့သူတွေကိုအွန်ကြီးနဲ့ငပြောရွက်ခင်းပြီးအိတ်နေရတယ်ဘယ်မှဆက်သွားလို့မရဘူးညီညီညူညူနဲ့အဲ့ဒီအတိုင်းနေနေတာတော့တရားတော်ဝိထိဇေရဝန်ကြောင့်သူတရားနာလို့လာတဲ့ပိဋကတ်တွေကကောကလိကကမြင်တိလက်တိနေကြတယ်ဟေးကောကလိကအကျင့်မကောင်းတဲ့ကောကလိကကြည်စမ်းရဟန္တာတွေကိုစော်ကားတဲ့ကောကလိကဒီလိုမျိုးပြောလိုက်တဲ့အချိန်မှာယဟန်တရားလာနာတဲ့လူတွေကိုစောင့်တယ်ပူဆောင်တဲ့တရားလည်းကြာသိသွားတယ်ဟောကာလိကရုပ်တယ်ဟောအဲ့တော့ပူဆောင်တဲ့တရားလည်းစပြီးတော့မကျေနပ်မတတိတဲ့ပုံစံနဲ့တွေးထွေးတာထွေးပြီးထွက်လိုက်ကြတယ်အဲ့ဒီပူဆောင်တဲ့တရားရဲ့မတတိတို့ထွက်လိုက်တဲ့အတန်ကိုအာကာသဇောဘုံဇောယုတ်ဇောနဲ့ပြန်ကုန်ကြပြီးတော့သူတို့ကပါတခါတည်းထွေးလို့ထွေးတယ်အဲ့ဒီထွေးတဲ့အတန်တိုင်းဒီကဘာမြေမှာရှိနေတဲ့နတ်တွေကလည်းစပြီးတော့အပေါ်ကိုအဆင့်ကိုတစ်ဆင့်တက်ပြီးတော့သတုမဟာရတာဝရကယာမနတ်ပြည်တစ်ဆင့်တစ်ဆင့်အကုန်လုံးကြားသွားပြီးအခဏိထဗမာပေါ်ရောက်တဲ့အကုန်လုံးတစ်ပြိုင်တည်းထွေးလို့ထွေးတာဒီကောကလေးကအဲ့လိုနဲ့ထွေးလိုက်တဲ့အချိန်မှာဒီကောကလေးကဆရာတယောက်ရှိဆရာကနေပြီးတော့ဗမာဖြစ်တာတူလူဗမာတူလူဗမာနတ်တွေဗမာတွေဆက်ဆုပ်တဲ့အတံွေကြားတဲ့အခါကျတော့အားကြောင့်ပါလေလို့ကြည့်တော့ဟောကာလိကကသူတပြည့်ဖြစ်ခဲ့တယ်။ဆင်းပြီးတော့ဖြောင်းချတာအဲ့အယူကိုစွန့်ပါ။ယဟန္တာကစော်ကားထားတဲ့အယူကိုစွန့်ပါလို့ပြောပြတယ်။ဆုံးမလို့မရဘူး။အနာရီပေါက်ပြီးတော့ဖြစ်နေတာတော့ဒီစိတ်ကိုသူမဖြောက်ဘူး။စော်ကားတဲ့စိတ်ကိုမပြင်းဘူး။ဆုံးမမရလဲကိုထိုင်တဲ့ကိုကန်ဟဲလို့တူတူဒီမှာပြန်သွားတယ်။အဲ့ပြန်သွားတဲ့အချိန်မှာဗဟံပတိပြမကြီးကလက်ဆောင်ပြောက်သွားပြီးတော့ရှာရှာဒီကောကာလိကလည်းဒီမှာခံစားနေခံစားနေတော့ဗမာလေးအကုန်မသိပါဘူးလားနတ်တွေအကုန်ကမသိပါဘူးပြီးတော့မြတ်စွာဘုရားကပါလို့တနေပို့ကြတာပေါ့ကောကာလိကအဲ့မှာကြောင်းသွားမှာတော့ဒီလိုဖြစ်ဖြစ်အဲ့ကောကာလိကလည်းသူ့အယူကိုမစွန့်ခဲနဲ့အဲ့တိုင်တိုင်နေပြီးအဝိစီငရဲ့တန်းကြတယ်အဲ့မှာတဟံမတိဗမာရှင်ရက်ဗျာသူတော်ကောင်းတွေကိုပြင်မာတဲ့ပုဂ္ဂိုလ်တော့အဝိစီငရဲ့ဝေချသွားပါလိဘဒုမငရဲ့အဝိဇ္ဇငရဲ့ကိုဘဒုမငရဲ့ဆိုပြီးတော့ထပ်ပြီးတော့ပြောတာအဲဘဒုမငရဲ့ပြောရခြင်းကိုလာရှောက်လိုက်တဲ့အခါကျတော့မြတ်စွာဘုရားကနောက်တစ်နေ့ကျတော့ကျန်သောပရိသတ်တွေကိုကဲချက်သားတို့ကောကာလိကတော့သားတော်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာရှင်မမောကလန်တို့ကိုလာပြီးတော့စော်ကားတဲ့အတွက်ကြောင့်နှုတ်ထွက်ကြမ်းတမ်းစွာဖြင့်လာစော်ကားတဲ့အတွက်ကြောင့်အရေးကြပါသည်သူနဲ့ထိုက်တန်သောဘဒုမငရဲ့ကိုကြပါသည်ဆိုတော့ရန်တော်တပါထပြီးရှောက်တယ်မြတ်စွာဘုရားဘဒုမမရေဆိုတာဘာကိုပြောတာပါလဲဘုရားဘဒုမမရေရဲ့တတ်တမ်းကိုရေးလို့ရပါလားဘုရားလို့လာပြီးတော့ရှောက်တယ်ရှောက်တော့မြတ်စွာဘုရားကအေးတတ်တမ်းကိုရေးမယ်ဆိုလို့ရှိရင်ဘယ်၍ဘယ်ညာနှစ်ဘလောက်ရှိတယ်လို့ပြောရမှာခက်တယ်တို့တော်လည်းရေးပြပါဆိုရင်ဥပမာပြလို့ရတယ်ဥပမာပြလို့ရတယ်ဆိုတော့မြတ်စွာဘုရားကကောတလတန်ကလဲလဲပေါ်မှာတင်ထားတော့နှမ်းနှမ်းကိုတုတ်20လို့ခေါ်တယ်အဲ့တော့ဒီတင်ချာတွေတော့ကြားပါတုတ်20တင်ထားတော့လဲအဲ့လဲပေါ်မှာတင်ထားတဲ့နောက်ပြီးမှပြပြမယ်နော်ဒီ20တင်ထားတော့လဲလဲပေါ်မှာနှမ်းတုတ်20အဲ့ဒီပုံပေါ့အဲ့တုတ်20ကနှမ်းစီတစ်စီကိုနှစ်တရာမှတစ်ခါထုတ်မယ်နှစ်တရာမှတစ်ခါထုတ်တယ်အဲ့ဒီကုံသွားတာတော့မှဘာလို့မှမရဲသတ္တမဖြစ်သေးဘူးအဲ့ဒီလိုမျိုးပြောတာအဲ့လိုဆိုတဲ့အခါကျတော့တို့20ကမကဒအတိုင်းရာဇတ်ကြီးတို့ပါတော့လေမကဒအတိုင်းမှာဆိုလို့ရှိရင်တကွမ်းစားဆိုတဲ့အရေးအတွက်ရှိတယ်တကွမ်းစားဆိုတဲ့အရေးအတွက်ကဘလို့ဟာလဲဆိုတော့မကဒအတိုင်းရဲ့လေကွမ်းစားပြီးကောတလတိုင်းရဲ့တကွမ်းစားအဲ့တော့ကောတလတိုင်းတကွမ်းစားကိုလေးကွမ်းစားဆိုတပြည့်အဲ့ဒါတကွမ်းစားကဘယ်လောက်လဲဆိုဖြည့်ပြီးပါနော်မဟုတ်စီဘူးနှလုံးပေါ့လေးကွမ်းစားဆိုလို့ရှိရင်တပြည့်အဲ့ဒီတပြည့်ရနေပြီးတော့တင်းဖြစ်တဲ့အထိကတော့ဒါတွက်တက်တယ်လား
တည်င်းဖြစ်ပြီဆိုတော့ချင်းလေးတင်းကိုတခါရင်းကိုခေါ်တယ်ခါရင်းကိုအမာလိုပြန်လဲတို့တယ်ဘုန်းကြီးတို့လည်းဒီပေါ်တာနာဝါဟာရတာကျွမ်းအတ္တကရာကပြတဲ့အတိုင်းပြန်ကြည့်စမ်းလေးတင်းကိုတခါရင်းအဲ့တခါရင်းကိုတို့လို့ခေါ်တယ်အဲ့တော့လေးတင်းကိုတို့ဖို့အဲ့တို့ပေါ့နတ်ဆက်လေးတင်းပေါ့နတ်ဆက်ဘယ်လိုပြောပါ့မလဲလေးတင်းပေါ့နတ်ဆက်လေးတင်း28ရာဖြစ်ပါလား24လीရှိရဘယ်လိုလုပ်တော့ပါလဲ။ဟမ်ဟာ24လीဘယ်လောက်ပဲရှိ80ပဲရှိတာပေါ့။အဲ့တော့ဘယ်လောက်ဖြစ်မလဲ။တင်း80ဟာလား။အဲ့တော့တခါတို့20တို့20က4တင်းပေါက်20เนาะ။အဲ့တော့ဒီလိုမျိုးဖြစ်တဲ့အခါကျတော့အဲ့ဒီတို့20ကျင်သားတဲ့ဖလဲကနေပြီးတော့တင်း80ပဲထားပါတော့။နှစ်တရာမှာနှစ်တလုံးထုတ်ပါ။အဲ့တော့နှစ်တလုံးထုတ်မယ်ဆိုတော့ဆောရကတော့မတက်ဘူး။အရှင်ဘုရားအနန္တလုံးမြင့်တရားမှာတော့အနန္တရဆွေးဆွေးမကုန်ကြလားဥပမာနဲ့အရေဘွက်ကိုတွက်ပြတာလည်းဆိုပါဘုရားဟောဘုန်းကြီးကဒီစကားတွေထက်မပြောလို့မရဘူးတချို့ကုသိုလ်ကလကတားလောက်တာရှင်ဘုရားနန်းတစီစဉ်တစ်နှစ်တနှစ်တရားမှာတလုံးထုတ်အဲ့နန်းတွေဆွေးမကုန်ဘူးဟာလားပုတ်မကုန်ဘူးလားပဲပြောမှဆိုမဟုတ်တာလည်းဆိုပါဘုရားအရေဘွက်ကိုတွက်ပြအဲ့လိုဆိုတဲ့အခါကျတော့တို့20တင်တော့အရာလေတဲ့ကဒီအိတ်တဲ့အနံတစီတရားနှစ်တရားပြေမှာတစီထုတ်တယ်နှစ်တရားပြေမှာတစီထုတ်တယ်အဲ့ဒါတော့ဖိုက်သက်တာမကုန်သေးဘူးဆိုတော့အဲ့ငရဲ့ကိုဘောကလေးစားဘူးကြာသွားဟုတ်လားကြာသွားတဲ့အခါကျတော့ဘုန်းကြီးကဒရဏပိတ်တော်ကိုငရဲ့ကိုတွက်ပြဒါလည်းအထက်ကရာတွက်ပြပါလားငရဲ့တွက်ပြမယ်ဆိုတော့တိမ့်တရားကိုတကယ်လို့ခေါ်တယ်တကောတိတိမ့်တရားကိုပါလဲတကောတိကအမှတ်ချင်တော့အတန်သွင်းနေရှိတဲ့အဲ့မှာပြန်ပြီးတော့တွက်ပေါ်တော့တကောတိကအဲ့ကောတိတသိန်းပေါင်းဤတရားလေးပကောတိပကောတိတသိန်းပေါင်းဤတရားလေးကောတိပကောတိအဲ့ကောတိကပကောတိတသိန်းပေါင်းဤအစတရားလေးနဟုတအဲ့နဟုတကငရဲဖြစ်တာနော်နဟုတတသိန်းပေါင်းဤတရားလေးနေနဟုတနေနဟုတတသိန်းပေါင်းတရားလေးအဘုဒ္ဓအဲ့ဒါနှစ်ပြည့်ရွတ်ပြောတယ်အဲ့ဒီအဘုဒ္ဓ20လေးနိရဘုဒ္ဓတော့ငရဲမှာဘယ်လောက်ကြာလဲနိရဘုဒ္ဓငရဲကြာတယ်ဆိုအဲ့လောက်သက်တမ်းကြာတယ်ပေါ့အဲ့တော့နိရဘုဒ္ဓငရဲဤနိရဘုဒ္ဓ20လေးအဘဘငရဲအဘဘငရဲသက်တမ်း20လေးအတတတရဲအတတငရဲသက်တမ်းစ20လေးအဟဟငရဲအဟဟငရဲအစ20လေးကုမှုဒငရဲကုမှုဒငရဲအစ20လေးတောကန္တိကငရဲတောကန္တိကငရဲအစ20လေးဥပ္ပလငရဲဥပ္ပလငရဲအစ20လေးပုံတရိကငရဲပုံတရိကငရဲအစ20လေးဘုရုမငရဲဘုကောကတိကမေဘုရုမငရဲမှာကြာဟုတ်လားအဲ့ဘုရုမငရဲမှာဆိုတာဘုရုမငရဲဒီလေငရဲလဲဆိုအဝိစီငရဲပဲဒါပေမဲ့သူကြတဲ့တတ်တန်ဘယ်လောက်ကြာအဲ့တော့တွက်ရတာကဖွင့်ကယ်ကူလေတာနဲ့တွက်ကြည့်တာကနန်းကေရီနဲ့မှစပ်ကြတယ်ဘာလို့မှတော့မသိတော့ဟုတ်လားအဲ့လိုမျိုးဆိုတော့တရားနာပရိသတ်ကနောက်တစ်ချိန်ဒီတရားကိုပြန်နိုင်ဟောဒီလိုဒီလိုအစဉ်အဆက်ရှိကိုယ်တိုင်လေ့လာခြင်းဖြင့်လည်းအဲ့ကောကာလိကပုံရံတက္ကရာမှာပြန်လေ့လာပါဟုတ်လားအဲ့ဒီငရဲလောက်ကြာကြာသွားတယ်ဆိုတော့ယဟန္တာမထေရကိုဒီနှုတ်ကလေးနဲ့ပြန်မလိုက်ပါအဲ့တော့မြတ်စွာဘုရားရှင်ကဘုရားမြတ်ကြီးကဟောကြားတော်မူတယ်လောကလည်းမကြည်ညိုသင်သောပုဂ္ဂိုလ်အကြည်ညိုကြကုန်၍ကြည်ညိုသင်သောပုဂ္ဂိုလ်အမကြည်ညိုသောပုဂ္ဂိုလ်တွေလေးစားသောပုဂ္ဂိုလ်တွေ၌မလေးစားကုန်ကြဘဲနဲ့လေးစားမလေးစားတဲ့ပုဂ္ဂိုလ်တွေ၌လေးစားနေတဲ့ပုဂ္ဂိုလ်တွေစိတ်ကိုကောင်းစွာမစောက်ပြေတဲ့အတွက်ကြောင့်နှုတ်ဝေချမ်းကုန်သည်အတွင်းကတရားဓတ်ခံမရှိတော့ကိုယ်တိုင်လည်းတရားမကျင့်ထားတဲ့အခါကျတော့တရားကိုမကြည်ညိုတတ်ဘူးတရားနာပိဋကကိုဘုန်းကြီးတို့နမူနာပြောမယ်ဝင်လေတည်ယုံလေပဲထွက်လေတည်ယုံလေပဲအာယုံမရှိရင်ငြိမ်မသွားဘူးလားငြိမ်ပါပါဘုရားတဏမရှိတော့တရားကိုနိုင်ပါဟုခေါ်သည်ဝင်လေထွက်လေမှပဲငြိမ်နေတဲ့အတွက်ကတဏဝင်လာလားငြိမ်ပါပါဘုရားအဲ့တဏမရှိတာကိုနိုင်ပါလို့ခေါ်တယ်ဟုတ်လားတားရှုပ်လေလားငြိမ်ပါပါဘုရားရှုပ်ဖို့ဒီစိတ်ကပြန်တဲ့အချိန်ဆိုလောဘစိတ်ငြင်းငြင်းလဲပဲလှရင်လောဘစိတ်တဏှာစိတ်ကိုမကြည့်ခြင်းနဲ့ဉာဏ်နာမြင်ဒေါသစိတ်အဲ့ဒါမှဖြစ်ရ
ဝင်လေးထွက်လေးဝင်လေးထွက်လေးဝင်လေးတိပေးလိုက်ထွက်လေးတိပေးလိုက်ဝင်လေးတိပေးလိုက်ထွက်လေးတိပေးလိုက်ဒီလောက်ပါတိပေးတဲ့အတွက်ကြောင့်မတိချင်းအဝိဇ္ဇာပဲပါတယ်ဝင်မျက်ရှိသေးလားရှိပါအဲ့တော့ဝင်မျက်ဖြတ်တယ်ဝင်မျက်ဖြတ်တယ်ဆိုတာတိပေးတိပေးလိုက်ရတယ်မြင်ရင်မြင်တယ်လို့တိပေးမတိရင်အဝိဇ္ဇာကြားတယ်အတန်ကြားတယ်ဘုခွင့်ရတန်ကြားလားကြားပါဘူးကြားတယ်ကြားတယ်ကြားတယ်တိပေးလိုက်တိရင်အဝိဇ္ဇာပဲသွားတယ်အဝိဇ္ဇာပဲတယ်နောက်ထပ်ဝိဝိတ္တရဖြစ်အောင်မလားဖြစ်ပါဘူးအဲ့တော့အဲ့ဝိတ္တမဖြစ်ဘူးဆိုတာတရားစင်မရတာအဝိဇ္ဇာနိရောဓသင်္ခါရနိရောဓအဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်စီဆိုတာတိပေးလိုက်တဲ့ချုပ်စီတာပဲဟုတ်လားအဲ့တိတဲ့အချိန်မှာဘာအတွေးမှလည်းမပွားနဲ့ဘာအကုသိုလ်အတွေးမှလည်းမပွားနဲ့ဘာကိုယ်တို့အတွေးလည်းမပွားနဲ့ဉာဏ်ကမြတ်တိကမြတ်ဘယ်တော့ပဲထားရလဲအဲ့တိုင်းနေနိုင်တိရတာကင်းတဲ့စိတ်ဖြစ်နေတယ်လေဝီမုတ်တိဘာစိတ်လဲဝီမုတ်တိဖြစ်တယ်ဆိုတာဘာအကုသို့မှမရှိတာအားကြောင့်ဝင်လေတိပေးလေထွက်လေတိပေးလေဉာဏ်လေတိပေးလေကြားလေတိပေးလေနာလေတိပေးလေစားလေတိပေးလေထိလေတိပေးလေဘာမှမပွားဘူးအဲ့မှာသူငြင်းတယ်အဲ့ငြင်းနေတဲ့အရာနဲ့တရားအရတာကိုခံစားတဲ့သူဆိုရင်မစော်ကားတော့တရားအရတာကိုမခံစားဘူးတဲ့သူဆိုတော့အခုလိုမျိုးတွေစော်ကားတော့စော်ကားတဲ့အခါကျတော့လက်စွာဘုရားကမကြည်ညိုသင့်သောပုဂ္ဂိုလ်ကိုကြည်ညိုကုန်၍ကြည်ညိုသင့်တဲ့ပုဂ္ဂိုလ်ကိုမကြည်ညိုတဲ့ပုဂ္ဂိုလ်တွေနှုတ်ဖြင့်ကြံတတ်သောအာဟုဇုတရားကိုပွားစည်း၍နေကြလေကုန်သည်လောင်းကစားကစားကုန်၍ခန္ဓာကိုယ်နှင့်တကွာစည်းစိမ်တွေကိုဆုံးရှုံးပြီးကနေပေဟေသည်သူတော်ကောင်းပုဂ္ဂိုလ်ကိုပြင်မာသောစိတ်ဖြင့်ပြင်မာသောနှုတ်ဖြင့်ကျူးလွန်လိုက်သောအပြစ်ကပို၍ဆိုးပေသည်လောင်းကစားလုံးတော့ရှုံးပြီးပြေဆိုမခံစားရဘူးလားခံစားရပါဘူးအဲ့ဒီအပြစ်ကလည်းမနေဘူးမနေမလို့ပဲမလားမနေမလို့ပဲစည်းစိမ်မှာပြတ်သွားတဲ့ခန္ဓာကိုယ်ကထိခိုက်မှုတွေဖြစ်တဲ့အဲ့ဒီချက်ကိုသူတော်ကောင်းကိုနှုတ်နဲ့စော်ကားလိုက်တာကပိုဆိုးတယ်မြတ်စွာဘုရားသူတော်ကောင်းကိုအဖြစ်ဖြင့်စော်ကား၍အာဟုဇုတရားကိုပွားစီရင်ဖြင့်ဓာသွားနှင့်တူသောနှုတ်ဖြင့်စော်ကားမိတဲ့ပုဂ္ဂိုလ်တွေငရေတိဟူသောသဘောတရားနဲ့တသိန်းနဲ့36ခုသောနိရဗုဒ္ဓငရေနဲ့၅ပါးသောအဗုဒ္ဓငရေတို့ကာလပတ်လုံးငရေ၌ကျက်ရပြီသည်ဒါကနောက်ထပ်ဒါဆိုဖျားကအရေးအတွက်ကိုပြောလိုက်တာ။အဲ့ဒီအရေးအတွက်နဲ့ဆိုသင်္ချာတွက်ရင်လည်းလွယ်တယ်။သူကနိရဗုဒ္ဓငရေ336ပဲအဗုဒ္ဓငရေ5ခု။အဲ့တော့အဗုဒ္ဓတွေနိရဗုဒ္ဓတွေကကျွန်တော်ထွက်ပြခဲ့တဲ့အတိုင်းပဲ။သို့တော့ဘုန်းကြီးကပြောခဲ့တဲ့အတိုင်းပဲ။ဂတိတိမ်တရားလေးတကတိဂတိတသိန်းနောက်တကအစတရားပကောတစသဖြင့်တက်သွားလိုက်တဲ့တတန်နဲ့တာမဟုတ်ဘူးနော်။အဲ့တော့ဒီနေရာမှာကြာသွားတယ်ဒီကောကာလိကယဟန်တဲ့အမှန်တော့သူပစ္စကထွက်တော့နှုတ်ကြောက်သူကြာတယ်လူတွေမရဲကြတယ်ဆိုတော့သူများတွန်းပို့လို့ကြာတာလားမှန်ပါပါဗျာအဲ့တော့တို့တရားနာပရိသတ်တို့တွေဒီသာသနာဘုံမှာရောက်နေတော့ဒီလိုယဟန်မျိုးတော်မှာဒီလိုငရဲကိုကြတ်တတ်တယ်ရှင်ဒီဝရတ်တို့ငရဲမကြတာလားမှန်ပါပါဗျာဘာမထင်းနိုင်တာလဲအဓိကစိတ်မထင်းနိုင်ဘူးစိတ်ကိုမထိန်ထိုင်ခိုင်းတဲ့အတွက်ကြောင့်ဝစီလည်းမထိန်တော့ဘူးကာယကံလည်းမထိန်တော့ဘူးအမှန်ဆိုသူတော်ကောင်းမှန်တယ်များဆောင်ပြရဲ့တရားကိုသိပြီဆိုရင်ငြိမ်ဘလိုလဲနေလဲစိတ်လည်းငြိမ်လည်းဘသူကိုမြင်မြင်ပြမားတဲ့စိတ်မရှိဘူးဘသူကိုမြင်မြင်တတ်မှတ်တဲ့စိတ်လည်းမရှိဘူးမေတ္တာစိတ်တော့ရှိတယ်ဟောဒုက္ခမရောက်ပါစေနဲ့အစဉ်ပြေပါစေချမ်းသာပါစေမေတ္တာစိတ်ရှိတယ်မပြမားဘူးအဲ့ဒီစိတ်နဲ့နေပါလို့မြတ်စွာဘုရားကဟောတာအခုဒီကောကတိကယဟန်ငရဲကြသွားခြင်းဒီသူ့နှုတ်နဲ့သူ့နှုတ်နှုတ်ဖွဲ့ဓာတ်သွားသူ့နှုတ်ကထွက်တဲ့ဓာတ်သွားနဲ့သူ့ကိုယ်ကိုပြန်အဖြတ်ခံရတယ်ဘုရားဟောဒီအတိုင်းအဲ့တော့ကောကတိကသုတ်တန်ရဲ့ပါရကကတော့ဒီအတိုင်းဒါကြောင့်လောကမှာဆိုရင်သူတော်ကောင်းတရားတွေဟောကြား၍ကာမစ္ဆန္ဒတိဟုသောသဘောတရားမဖြစ်အောင်ထိန်သိမ့်ပြီးဘာမဖြစ်အောင်လဲရာဝရာနေဟုသောအဘုဒ္ဓမဖြစ်အောင်ထိနေပါတရားလဲရာဝရာကသူများကိုပျက်စီးအောင်ကြံတာဒီစိတ်တော့မထင်းရင်ထွက်တယ်နော်တစ်ခုခုနဲ့ဒုက္ခရောက်ဆန်းပါစေအတိမတဖြစ်တယ်နော်ဖြစ်တယ်လားဖြစ်ပါဘူးအဖြစ်အောင်အတိနဲ့ထားပြီးတော့ထိတယ်စိတ်အတွေးတော်တော့
အတွေးတယ်မှာတွေးတယ်တွေးတယ်တွေးတယ်ရက်သွားတယ်ဟုတ်လားအဲ့လိုရှင်းနိုင်လားတပည့်စိလက်သလိုရှင်းထုတ်နိုင်လားစိတ်ကအခုဘုန်းကြီးတရားဟောလိုက်တဲ့ယောဂီတို့ကိုပရိသတ်တို့ကိုကြည့်ပြီးတော့မေတ္တာစိတ်နဲ့မောတဲ့အခါကျတော့ပရိသတ်ကိုဘုန်းကြီးရပြင်းမစရာစကားထွက်လားမထွက်ပါဘူးဒေါသထွက်ပြီးစကားထွက်စရာလိုလားမထွက်ပါဘူးလိုဘူးဒီစိတ်အေးနေလို့ရှင်စကားအေးအေးထွက်တယ်ဒီစိတ်မအေးရင်စကားပူပူလောင်လောင်နဲ့ထွက်တာဒါပဲနော်အဲ့ဒီစကားပူပူလောင်လောင်ထွက်ရင်မရဲဘူးခံရမယ်စကားအေးအေးစိစိထွက်ရင်အေးတဲ့နိဗ္ဗာန်နဲ့နေမယ်ဒါပဲနော်အဲ့လိုဆိုတဲ့အခါကျတော့မြတ်စွာဘုရားကဤငါးပါးသောတရားတွေလုံကောင်းပိတ်ကြမြေယိုတစ်ချက်မှာတောင်းကြရစည်းနှင်းလာတဲ့အခါပြရမြောင်းတွယ်တယ်မြောင်းတွယ်တယ်နဲ့ရေရစည်းသွားလို့ရှိရင်မြစ်ရေအာမကောင်းတော့ပဲအမိုက်တွေကိုမတိုက်စားနိုင်ဘူးဒါကြောင့်နိဗ္ဗာန်တရား၅ပါးကိုလည်းမပိတ်ဆို့နိုင်တဲ့ပုဂ္ဂိုလ်ချင်းပညာအားနည်းပါတဲ့အတွက်ကြောင့်ကိလေသာအမိုက်တွေကိုမတိုက်စားနိုင်ဘူးဘေးကအပေါက်တွေအပေါက်တွေငယ်ပေါက်တွေမြစ်တွယ်တွေချောင်းတွယ်တွေကိုပိတ်လိုက်နဲ့တောင်ကြရေကစီးလာတဲ့အချိန်အဟုန်ကောင်းတဲ့ရေကဒီမြေကြောင်တစ်ချက်လုံးကအမိုက်တွေကိုပြောင်းအောင်တိုက်စားပြီးသမုဒ္ဒရာလေးရအောင်တိုက်ချက်ကိုရေသွားနိုင်ကလို့ကာမေသန္ဒရာဘာရာထိနာမိတ်တာဥဒ္ဒစ္စကုက္ကုသဝိသိကိစ္စဆိုတဲ့နိဝရဏဖြစ်ကိုဖြစ်မလာပတိနဲ့ထိန်းထားလိုက်တဲ့ပုဂ္ဂိုလ်ဟာပညာအားကောင်းလာမြင်လိုက်ရင်လည်းအော်မမြဲသောတရားလို့ကြားတဲ့အတန်လေးကိုလည်းအော်မမြဲသောတရားလို့အနံ့ဒါလည်းမမြဲသောတရားလို့ထိတွေ့ဆက်ဆံနေတာဒါလည်းမမြဲသောတရားခဏနဲ့ပြတ်နေအရာတွေပဲမကြခင်မှာတည်ဆုံးကြမဲ့အရာတွေပဲမကြခင်မှာငါလည်းထားခဲ့ရတဲ့အရာတွေပဲပဋိနဲ့ဆင်ခြင်လိုက်တဲ့အတွက်ကြောင့်အာဟုတို့ရဲ့ခြင်းစဉ်ဉာဏ်ကောင်းလာပညာအရှိန်အဟုန်ကောင်းကောင်းနဲ့ဖြစ်ရင်ဖြစ်မှန်းသိတယ်ပြင်ရင်ပြင်မှန်းသိတယ်အမြဲတော့မမြဲမှန်းသိတယ်ဆိုတော့ကိလေသာပေါ်လို့မရတော့အရှိန်အဟုန်ကောင်းသောပညာတရားဖြင့်ညီရိုးတချောင်းနဲ့တူသောစိတ်စံတန်တဲ၌ဖြစ်ပေါ်နေသောအမိုက်နဲ့တူသောကိလေသာတရားတို့ကိုကုံစင်အောင်တိုက်စားပြစ်နိုင်ပေသည်တောထိုသူမျိုးသည်အတ္တထင်စမိမိအကျိုးပေါ်သော၎င်းပရထင်စသူတော်အကျိုးပေါ်သော၎င်းယတ္တိသိနိုင်ပေလတံဧကံဌာနံဤအကြောင်းတရားသည်ဝိသတိရှိပါ၏ဝိရေဘဂဝါမြတ်စွာဘုရားရှင်ကိုတော်မြတ်ခြင်းသည်အဝဝဆကောင်းစွာမသွေโอ้เจรมุเกบาเบโรตะติสาธุสาธุสาธุนุกถะดาตวาสุระเตยาโกติเนียมาเปนิโกชุบะเนโรจิสัมมัจฉะกาลาเนนาลีไลสุระโยคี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 โอโยคีโอโยคีอยู่มะล้วยโบอะเยจีติโยคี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 โอโยคีโอโยคีอยู่มะล้วยโกอี้จีติอยู่มะล้วยโกอี้จีติญินยามะญินยามะอาทินะอาทินะโยคีมาเนราโยคีมาเนราจาตะมะมาจาตะมะมาอาทินะโยคีมาเนราโยคีมาเนราอนันตมะมาอนันตมะมาอาทินทาอาทินทาโยคีมาเนราโยคีมาเนราสาธมะมาสาธมะมาอาทินทาอาทินทาโยคีมาเนราโยคีมาเนราทิฏฐมะมาทิฏฐมะมาอาทินทาโยคีมาเนราโยคีมาเนราทุกขะยุคขะทุกขะยุคขะอัมมะปะอัมมะปะเตชะจิโรตฺเวยมาเตชะจิโรตฺเวยมาขันธะทุกขะขันธะทุกขะอัมมะปะอัมมะปะเตชะตฺเวยมาเตชะตฺเวยมาทุกขะจิอามะชีอามะชีญัญจินชุฤจิญัญจินชุฤจิอิงคาระวินอิงคาระวินอามะญินอามะญินญัญตินจิรอด้วยบุญเณญัญตินจิรอด้วยบุญเณอติมาเวอติมาเ
ขันธังอัปปาขันธังอัปปาอิตยาอามะปาราชุยิทาอามะปาราชุยิทาขันธังอัปปาขันธังอัปปาอิตยาอามะปาราชุยิทาเตโตมะกะยะนิยะเตยะมะนาจะปะโกติมเตยะนะปะริตะบังตุโรกังตุวาตะบะมิงคะละลุงสงยะสวะกุงโตเจติมิงคะละอะปะปะโตติบะวะดุมังชะมะตุยผิดจะบาสิกุงโตตะติမနောပါဗျာသမုဒိမိတ်မေတော်ကြီးတွင်ဓမ္မမေဆွေမိသားစုကရဏိကဓမ္မဘာနာဖွဲ့၏၁၇နှစ်ပြည့်ခန့်မှာတက္ကမချင်းကျောင်းတရားဥပဒေကိုငားညတိုင်းဆင်းရဲခြင်းဖြင့်ဒီကနေ့စရုပ်တော်မြတ်ကျမ်းသာရတွင်တရားတော်များကိုတိုက်ချင်းဟောကြားတော်မူပါသောအရှင်ဖြစ်စိတ်တော်မောကျော်ဆရာတော်ရှင်ကြီးရဲ့လူထဲထားကြပါသောဆရာတော်၏တရားဒေသနာကိုတိုက်ချင်းဟောကြားနာကြားခြင်းဖြင့်တရားဝင်မှဒီလူရှင်များနှင့်ခொနည်းသားသမီးများနာပိတ်သက်တို့၏ဓမ္မမဇ္ဈာနဝကမ္မလူတော်များဆရာတော်ပြားကပ္ပိယကာရကဖြင့်ဆောင်ရွက်မှုတည်းသို့လူရဲမဏ္ဍေခန္ဓာဆိုင်ဆိုင်ဖြစ်ပါလိမ့်ချင်ပါဗျာဆရာတော်ကပ္ပိယကာရကဖြင့်ဓမ္မမိတ်ဆွေဖွဲ့အကျိုးတော်ဆောင်သူတက်တော်မှဆောင်ရွက်ပေးပါရန်လေးစားစွာပြင်ပကြပါလိမ့်ရှင်ဘာဖြစ်ချင်သေးလားမင်းရှိတယ်မင်းကြီးရတော့မင်းကြီးဒီဘွဲဖြစ်နေတာဆက်24ရပါนั่นเสร็จเลยนะครับคือโอกาสรู้หมดแล้วตัวนี้จะต้องนะครับครับเตียวเวมาดีลูกศิษย์ชาขึ้นจ๋าได้อู้จีรินฤดอหีไคตามောင်ญาน20ตะมีแม่แม่น้องบายมีตาซุมามาจีตรมวยจัดไป20อ่ะกัปปิยะเพชรดูแทนดูแลไม่ไหวแล้วชลุศิษย์ญาติซ้อซอเพียงไปกว่ามาเลยไอ้กูโลโก้ตุ๊ตุ๊เปียชมอ่ะกูยายกูเอ๋ยบ่าฉะดาล่ะฉะฉะฮะจรล่ะนะสัตว์อืมแล้วกูย่อมโมบวยสรแล้วเปล่าเปล่าเปล่าจีเปล่าพี่จีล่ะยาอืมนะสัตว์หาเนี่ยพยายามอยู่ยาซ้ายตัวสวยเนี่ยอืมๆยาซ้ายนี่อืมยาซ้ายนี่มันจะยงอ่ะตะคองไม่ใช่เลยเลยไปบ่าชงอ่ะตะคองยงอ่ะตะคองบ่ใช่อืมยาล่ะมากระตาตัวมาตะสัตว์นี่จังยาซ้ายเนี่ยนะสวยเนาะကျောင်းသားများတို့ဒီစီမံဘာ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 ဆက်လက်ပြီးဦးမျိုးတွင်နိုင်မင်းစာနေရေကမ်းကကုန်ပြီးမိသားစုမှာအလူတော်ဝင်ကျက်သိန်း20ရာလူရဲမိပါရန်အလူရှင်အားဖိတ်ခေါ်ပါပါလေသာဝိဒါစုရေဘုမအလူတော်ကိုကျက်ဆယ်လျာလူရဲပေးပါရဲ့အလူရှင်အားဖိတ်ခေါ်ပါပါလေဘာရင်မိငယ်တော်ဆုံးလာခင်မုန်းဦးမြင့်တွင်ဘ
သမီးမြတ်ခင်မကြီးဟာယေရှု၏ဒေါ်နုမိသားစုမှာအလူတော်ကိုကြက်တဲ့ရန်လူရဲမိပါရဲ့အလူရှင်အားဖိတ်ခေါ်ပါပါလေ Yes.
ဒီလားပြန်သမ်းချတာဆယ်ရီတန်ပါပါဆယ်ရီလိုပါပါဆယ်ရီပါနေတယ်ပါဆယ်ငါကူပါဆက်ကူပါကူပါဆက်ကူပါမဆက်ကူပါတပန်းငါတော့ဈေးရှိပါဘာလို့လဲအဲ့မှာလူလူတွေတော့ရေစမ်းချတယ်ဆိုတော့ကိုယ်ပရိသတ်တွေအတွက်ပေါ့နော်ကိုယ်ပရိသတ်တွေကျန်တဲ့သူကပရိသတ်မဟုတ်တော့ပြတ်သွားအောင်လေမင်းလည်းဒီကို2မိနစ်လောက်ရေစကားပြောပြမယ်tonight I've already talked about the shot mama just like the knife if you speak the very bad words and then if you talk about the bad things about the other peopleJust like you put the dirt on the names of someone else. So it is very, very bad. Because of your bad action, your result may not be the good ones. You will have the bad results in this life and also in the afterlife. So what are you going to do? And to make your life very meaningful life in this life, you have the right moment right now.You have your own time. You have your own chance to make your life whatever you want, whatever you want to be. If you want your life to be a very bright one, you can do it right now. If you want to make your life very dirty life, you can do it right now. So the most important thing is your mind, your mental situation.Your mind is always disturbed by the defilements, lobha, dosa, moha, mana, ditti, visikesa, something like that. Defilements. Because of the defilements, your mind gets dirty all the time, almost all the time. If you don't realize that, if you're not mindful enough, your mind will get dirty. Be careful. If your mind gets dirty,you will act very badly, physically, verbally, and mentally. All of your actions will be dirty because of your dirty mind. So the most important thing is to make your mind clear, to make your mind purified. With a purified mind, you will see the very pure Dhamma. Dhamma is very, very priceless. The dirty mind cannot see the Dhamma. The dirty mindcannot feel Dhamma. Only the pure mind can feel the Dhamma, just like peace. Only when you are peaceful, when your mind is peaceful, you see the world in a peaceful way, you treat the people in a peaceful way. Only when you are happy, you treat the people in a happy way, and you see the world in a happy way. Otherwise, you always see the world just like the hell,And you will talk very bad words about other people. And your heart is always boiling. You are disappointed. You are confused. You are complaining. So you cannot liberate from the suffering. Only when your mind is pure, you can liberate from the suffering. So this is your moment. Just meditate. Just focus on your breath. Breathing in and breathing out. Just know it.Don't develop your akusala situation. Just stop it. When you see something, just stop it. When you hear something, just stop it. And when you smell something, just stop it. When you taste something, just stop it. And when you touch something, just stop it. And when you think of something, just stop it. Don't develop the akusala. And then you will feel the taste of the Dhamma.That's it. So I want to wish you all, may you all be able to have the purified mind. May you all be able to get enlightened in this life or in the afterlife. Thank you. Rara. Sadhu. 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 Sadhu.
ဘုရားတပည့်တော်တို့သည်တန်ကန်ရဲ့အကျိုးကို၎င်းတရဏသုံးပါးတို့၏ဘုံကျေးဇူးကို၎င်းသက်ဝင်ယုံကြည်ပါသောသည်ဖြစ်၍ပရဏဂုံသုံးပါး၌တူပါမာဝတိလာတို့ကိုဘုသေစွာဘုသေစွာဟန်ယူဆောက်တည်ပါကုန်၏ရှင်မြတ်ဗျာဘုမတော်ကဘုမတော်ကတရားတော်တို့သည်မိန့်တန်ကြီးမှန်း၍တရားများလူတရားလူဤပြကြပါကုန်၏ဘုမတော်ကရှင်ရတ္တုတိရှင်ရတ္တုတိဩဘောညံပြဩဘောညံပြဆုံးမတ်တော်ဆုံးမတ်တော်မိဂံယောက်ျောင်းမိဂံယောက်ျောင်းတရားကောင်းလို့တရားကောင်းလို့ဒီဥသိစွာဒီဥသိစွာအာရုံကြပါကုန်၏အာရုံကြပါကုန်၏ရှင်ရတ္တုရှင်ရတ္တုတရားတော်တော်တို့သည်ဒီကောင်းမှုတို့ကြောင့်ဒီကောင်းမှုတို့ကြောင့်မိဂံတို့မိဂံတို့ပြင်းပြန်စွာပြင်းပြန်စွာမျက်မှောက်ပြုရပါစေသာမျက်မှောက်ပြုရပါစေသာရှင်ရတ္တုသာဓုတော်တော်သည်ဒီကောင်းမှုတို့၏ဒီကောင်းမှုတို့၏ဘုရားကတို့ဘုရားကတို့ဤကိသခင်ဆရာသမားတို့နှင့်တကွာဆရာသမားတို့နှင့်တကွာဘေင်းဆောင်တာအပေါင်းဘေင်းဆောင်တာဘုရားဆောင်တာအပေါင်းဓမ္မယုံဆောင်တာအပေါင်းဓမ္မယုံဆောင်တာအပေါင်းဓမ္မဆောင်တာအပေါင်းယုံဆောင်တာအပေါင်းသာသနာတော်ကိုသာသနာတော်ကိုဆောက်ကြံနေကုန်တော်သာသနာတော်ဆောက်ဉာဏ်ဉာဏ်ကောင်းဉာဏ်ဉာဏ်ကောင်းအပေါင်းတို့နဲ့တကွာဉာဏ်ပါတို့နဲ့တကွာသိစက်တပုံတွင်သိစက်ပုံတွင်ကျေလည်ကြပုံတော်ကုသတာတတော်ပါကုသတာတတော်ပါကုသတာတတော်ပါတကွာမန္တမြအနန္တတော်ပါ၎င်းအနန္တတော်ပါအမြရာစီရန်အမြရာစီရန်အမြပြေးဝေပါ၏အမြပြေးဝေပါ၏အမြရာကြထာဖြစ်၏အမြရာကြထာဖြစ်၏ဝမ်းမြောက်မှုမောသာဓုခေါ်နိုင်သည်သာဓုခေါ်နိုင်သည်ချစ်ကြပါစေသတည်းသာဓုပါစေသတည်းအာရယတရားအမြာအမြာအမြာဒီတော်ဆရာလေးတို့နဲ့အတူတရားနာကြကုန်သောတရားတော်မှာပေါင်းသူတော်ကောင်းတို့ကိုယ်စိတ်နှပြချမ်းသာချမ်းသာကြကုန်၍မိမိအလိုရှိသောအချိန်မှာအလိုရှိသောအေးချမ်းမှုကိုတရားကြောင့်ရရှိနိုင်သောသူတော်ကောင်းတို့တော်များများဖြစ်နိုင်ကြပါစေ။အလုံးစုံဆက်ပါသာသေ
တဲ့ဆက်စပ်ရဲ့ဘုရား2019တနင်္လာနေ့ဒီဓမ္မမစွေပြည်သားစုဥပရိတဓမ္မဒါနာဘွဲ့ဆက်ချက်နှစ်ပြည့်ပြိပံတန်တမအချင်းကြောင့်ဘုရားလူတော်ကြီးပြည့်စမအောင်ဘွဲ့ရဖြစ်ပါလေမနေ့ပြန်5ရက်ညနောက်ဆုံးအဘွဲ့ညမှာဒေါက်တာရှင်အမဆရာတော်ရှင်စိနေကြီးတစ်ဆင့်ကျန်နေဟောကြားပါလေမြတ်ပြားဤတရားတော်ကိုအစလေဆုံးနိုင်မသာကျူးသောကောင်းများအထောက်အကူတွေနဲ့ဓမ္မသူရင်းသိရှိရသောနောက်ဆုံးညချက်ကာလမှာလည်းတရားတော်နာကြောက်ရောက်ကြပါရဲ့နိုင်ငံကျွံ့ရွေးမှုဆိုပြကြပါလေရှင်